明兰宝呢，比送家巴西，古生那片肩膀全打家巴西。南无达达巴嘎维多，阿拉哈多达玛达布达达。南无达达巴嘎维多，阿拉哈多达玛达布达达。南无达达巴嘎维多，阿拉哈多达玛达布达达。ကျွန်တော်တို့ဒီနေ့နံပါတ်9ပေါ့အုပ်စုအနေနဲ့ကြည်တာဘုသူဒ္ဓဆိုင်ရာမေကွန်များเนาะအဲ့တော့ဘုသူဒ္ဓဆိုင်ရာနဲ့ပတ်သက်ပြီးတော့18ပုဒ်ရှိပါတယ်အဲ့ဒီမှာကျွန်တော်တို့နံပါတ်1ကပညာနံပါတ်3ဝိမန္တပညာเนาะအဲ့ဒါဝိမန္တပညာဒါတွေအစဉ်တိုင်းပဲပေါ့เนาะဓမ္မမိတ်ဆွေတို့ဟုတ်ကွာကိုပရင်အောင်လေးလုံနိုင်ဖို့ဆိုပြီးကျမတရက်ကလေးကြိုပြီးတော့လုပ်ပေးထားတာဒါပေမဲ့အဆင်မပြေဖြစ်သွားတယ် wifi နေပါလိမ့်နဲ့အဆက်အသွယ်တွေကျမလည်းဖွင့်မရတော့ပြန်မကြည့်ရသေးဘူးအဲ့တော့ဓမ္မမိတ်ဆွေများဟိုနည်းနည်းလေးတင်ထားတဲ့ group မှာတင်ထားတာလေးနဲ့ပဲလိုက်ကြည့်အောင်နော်ကျမတို့မတ်စုအနေနဲ့ကျမတို့မကြည့်တော့ဘူးနော်မတ်စုစာအုပ်ကိုပြန်ထန်းစာအုပ်ကိုမကြည့်တော့ဘူးဒီနေ့တော့ဟိုပြီးသလောက်ကလေးသွားလိုက်ပြီနော်ဓမ္မမိတ်ဆွေတို့ဒါပဲလိုက်ကြည့်အောင်နော်အဲ့တော့ဘုဒ္ဓဆိုင်ရာမိခွန်းမှာကျမတို့ဉာဏ်ရည်ဉာဏ်သွေးနဲ့ရှိမရှိအနေနဲ့စမ်းသပ်တာပေါ့နော်နံပါတ်3ကဝိမန္တနာပညာအဲ့တော့ဝိမန္တနာပညာသည်ကျမတို့ရှေ့မှာတစ်ချက်ပြန်ကြည့်မယ်နော်ကျမတို့ဝိမန္တနာပညာအပိုင်း3စာမျက်နှာ53မှာရှိတယ်နော်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျမတို့ကိုပိုက်ပိုက်ဆိုင်တိုက်ပြီးကြည်တာဝိမန္တနာဆိုတဲ့အကြောင်းဒါပညာဉာဏ်နဲ့ပတ်သက်တာနော်ကျမတို့ဘိဓမ္မာဝိမန္တာဓိပတိဆိုပြီးတော့ကျမတို့ကြားဘူးတယ်နော်ဝိမန္တာဆိုပညာပဲအဲ့တော့စာမျက်နှာ53မှာရှိတယ်အဲ့ဒီမှာရှင်မိလိန္ဒမင်းကြီးကနေပြီးတော့ရှင်နာဂသေနာအမေကွန်တစ်ခုစမေးတယ်အဲ့ဒါဉာဏ်ရည်ဉာဏ်သွေးနဲ့ပတ်သက်ပြီးတော့ဘလို့လှိမြန်တလဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့သူကမေးသွားတာเนาะအဲ့တော့မေးတဲ့နေရာမှာကျမတို့အသေးစိတ်တွေတခုမှမသိတော့ဘူးเนาะဒီအဲ့တော့မဆွေးနွေးခင်မှာဗာလေးဝိမန္တနာပညာမှာမရောက်ခင်အရှိလေးအပေါ်မှာဘုဒ္ဓလေးအနေနဲ့ဒါလေးကျမကြည့်ပြီးတော့ထည့်ပြတာเนาะအဲ့ဒါလေးကဗာလေးဆိုရင်ကျမတို့စာမျက်နှာစပြီးတော့เนาะမိလိန္ဒမင်းကြီးကနေပြီးတော့ရှင်နာဂဒေနာကိုစတွေ့တော့ကအပိုင်းသုံးမှာเนาะဒီမှာရှိတယ်အဲ့တော့ဆွေးနွေးကြတဲ့အခါမှာမေညာဇံမေကွန်းနေစာမေးတယ်ပေါ့เนาะဒါစာမျက်နှာ49မှာရှိတယ်စတင်ပြီးမေးတာမေကွန်းနံပါတ်3နေနဲ့ဝိမန္တနာပညာညာဇံမေကွန်းဖြစ်တယ်တဲ့အဲ့ဒါလေးကိုဆရာတော်ဖေဟာမိန့်ထားတာเนาะဒီမှာဝိမန္တနာပညာအဲ့တော့ပုဂ္ဂိုလ်တဦးတယောက်ကဉာဏ်ရည်ဉာဏ်သွေးရှိမရှိပညာရှင်တွေကစူးစမ်းလေးရှိတယ်တဲ့အဲ့တော့ဒီနေရာမှာရှင်နာဂဒေနာဘောတပည့်တော်နဲ့ဆွေးနွေးမလားလို့မိလိန္ဒမင်းကြီးကစကားဆလိုက်တဲ့အခါမှာဒီနေရာမှာသကလုံလေးပါလာလို့ဒါကျမမှတ်စုတယ်ထည့်လိုက်တာပညာရှင်တွေဆွေးနွေးနည်းနဲ့ဆွေးနွေးမယ်ဆိုရင်ဆွေးနွေးမယ်အဲ့တော့ပညာရှင်တွေရဲ့ဆွေးနွေးမှုဆိုပန္တိတဝါဒလို့သုံးတယ်နော်ပန္တိတဝါဒပညာရှင်တွေရဲ့စိတ်သဘောထားနဲ့ပညာရှိတဲ့လူတွေရဲ့ဆွေးနွေးမှုမျိုးဆွေးနွေးမယ်ဆိုတော့ဆွေးနွေးမယ်ဒါပေမဲ့မင်းဆိုရာဇာတွေရဲ့ဆွေးနွေးမှုမျိုးနဲ့ဆိုရင်တော့မဆွေးနွေးဘူးဆိုတဲ့အတွက်ဒါလေးကိုကျမတို့ကဘုဒ္ဓတာထဲမှာထည့်ထားလိုက်တယ်เนาะဒါလေးကိုကျမဆွဲထုတ်လိုက်တယ်အဲ့ဒါဓမ္မမိတ်ဆွေတို့အဲ့ဒီမှာတော့မှတ်စုထဲမှာခေါင်းစဉ်လေးပဲကျမထည့်ပေးထားတယ်ဓမ္မမိတ်ဆွေတို့ဒါသိရမှာပေါ့เนาะပညာရှင်တွေရဲ့ဆွေးနွေးမှုနဲ့ဆိုတဲ့အတွက်ဒီနေရာမှာပညာရှိတွေရဲ့ဆွေးနွေးမှုကဘာလဲဒါလေးကိုသွားမယ်နော်အဲ့တော့ဒီနေရာမှာစာမျက်နှာ50ဓမ္မမိတ်ဆွေတို့လည်းနည်းနည်းတော့ဖတ်လိုက်ရမယ်နော်ပညာရှိတွေရဲ့ဆွေးနွေးမှုဒ
Tao Bali lu biao lu xie no, no pandi da dan la pandi. Pinya xin ni ga pelu sui nui de le ka chan bo no di ni ama. Ero di ni ama. Pandi da nan ko maharaja dan la bi a we tanan bi. Ge yi ready. Nei be tan nei be tanan bi ge yi ye di. Nei ge ho bi ge yi ye di.Pati kan man pi kai yedi, weta to pi kai yedi, pati weta to pi kai weta, kai ready. Erobinya sini esuini mua bali ara, dame jumaru a bali maje yendi ni amalabi, no? Pinya sindui ye, pinya sini ye zaga wai ma, rau jumaru a saji ye, number de da sapa, ara liro diani kua kushu ame.A bit desiasin let him me, Taubia zeasin le, Menya meta taubia me, Piercin zeasin le, Piercin me. That's why, Pinyasin, Swinuin, you, Biova solution, not a balin in a gin, Daddy. Ah, we tenant big a year deal to Biodora. No, a bit desiasin.ဒီမဲ့ထောက်ပြစရာရှိရင်ထောက်ပြမယ်အဲ့ဒါကဒီနောက်တစ်ခုနေဘေထနံပိကယိယတိဆိုတာကိုကျမတို့ကပြောရင်နံပါတ်2ဖြည့်ရှင်းစရာရှိရင်လဲဖြည့်ရှင်းမယ်အဲ့တော့အပြစ်တင်စရာရှိရင်တင်ပြတင်မှာပဲထောက်ပြစရာရှိရင်လဲမမြမတာထောက်ပြမယ်ဆိုတာဒီအာဝေထနံပိကယိယတိပညာရှိတွေကစကဝိုင်းနေမှာเนาะတယောက်တယောက်ဆွေးနွေးကြတဲ့နေရာမှာနံပါတ်1အပြစ်တင်စရာရှိရင်တင်မယ်ထောက်ပြစရာရှိရင်မညာမတာထောက်ပြမယ်အဲ့ဒီမှာမှဖြည့်ရှင်းစရာကိစ္စတွေရှိရင်ဖြည့်ရှင်းမယ်အဲ့ဒါကိုကြတော့နေဘေထနံပိကယိယတိနံပါတ်1ကလိုက်ပြီးတော့မှတ်ထားအာဝေထနံပိကယိယတိအပြစ်တင်စရာရှိရင်တင်မယ်ထောက်ပြစရာရှိရင်မညာမတာထောက်ပြမယ်နံပါတ်2နေဘေထနံပိကယိယတိဖြည့်ရှင်းစရာရှိရင်လည်းဖြည့်ရှင်းမယ်နံပါတ်3အောက်ကိုသွားမယ်နေဂဟောပိကယိယတိနံပါတ်4ပတိကမ္မံပိကယိယတိနေဂဟောပိကယိယတိနေဂဟောပိကယိယတိဆိုတာနှိတ်ကုတ်စရာနှိတ်ကုတ်ပြီးပြောတံပြောလိုက်မယ်နောက်တစ်ခါနံပါတ်4ပတိကမ္မံပိကယိယတိကုစားဖို့နီလံပေးပြီးပြောဆိုတဲ့အခါကြာရင်လေပြောဆိုပါမယ်အဲ့ဒါနံပါတ်3နဲ့နံပါတ်4လေးချက်ရှိသွားပြီနံပါတ်5ပညာရှိတို့သည်နောက်တစ်ချက်ကကြည့်ဝိတာတောပိကယိယတိဝိတာတောပိကယိယတိတယောက်တယောက်တရင်တနည်းကြီးပြောမနာဆိုမနာနေနဲ့ပြောဆိုရင်လဲပြောမှာပဲတဲ့နံပါတ်6ပတိဝိတာတောပိကယိယတိဒီမှာဝိတာတောပိကယိယတိဆိုဒီမှာပတိဆိုတော့တက်ဖန်ပေါ့တုံ့ပြန်ပြီးတော့ရင်းနှီးစကားပြောတာလဲပြောပါလိမ့်မယ်တဲ့6ချက်ရှိသွားပြီเนาะဒီနေရာမှာအဲ့ဒါဒီအဲ့ဒါဒီပညာရှိတို့ရဲ့ဆွေးနွေးချက်ပေါ့အဲ့ဒီလိုပြောရင်တဲ့ဘာလေးနှကန်းတမ်းလဲအဲ့ဒီလို6မျိုးပြောလိုက်တဲ့အချိန်မှာတဲ့နသတေနပန္ဒိတာကုတ်ပန္ဒီတဲ့အဲ့ဒီလိုပြောလို့ပညာရှိဆိုတာစိတ်မဆိုးဘူးတဲ့ဒါပဲအပညာရှိတို့ရဲ့ဆွေးနွေးနည်းဒီဘယ်နဲ့ချက်လဲဆိုတော့6ချက်အဲ့ဒီလိုပြောကြတဲ့အခါအချင်းချင်းပညာရှိတွေဒီစိတ်ဆိုးခြင်းမရှိဘူးတဲ့ဒါကိုဆရာဖရာကြီးကဒီမှာဒီကမြန်မာစကားလေးနဲ့ပြောထားတယ်သူစကားကိုချုံနှောင်ပြီးပြောခြင်းပြောမယ်ချုံနှောင်မှုကိုဖြည့်ရှင်းပြီးတော့လည်းပြောခြင်းပြောမယ်တရင်တနည်းကြီးပြောခြင်းပြောမယ်သူပြောတဲ့စကားပေါ်မှာနှိတ်ကွပြီးအပြစ်ထောက်ပြကမညာမတာပြောခြင်းပြောမယ်ဘလို့ပြောပြောပညာရှိတွေကစိတ်မဆိုးကြဘူးဒီနေရာမှာ6ချက်မပြည့်ဘူးဆရာတော်ဒီနေရာမှာတရင်တနည်းကြီးပြောမယ်ဆိုတာကြော်ပြီးတော့ဒီမှာပြောထားတယ်အဲ့တော့ဒီမှာပြန်ကြည့်ချုံနှောင်ပြီးပြောခြင်းပြောမယ်ပါဠိလိုပြောရင်ချုံနှောင်ပြီးပြောခြင်းပြောမယ်နံပါတ်1ကအာဝေထနံပိ
ပေးကြီးရတီနော်ကာယရပလက်ကေရာကောက်ကေဆိုရဲအတွက်ကြောင့်ကျမတို့ကအတန်အတွက်ကရာကောက်ရပလက်ဆိုရင်ရပလက်တန်ရာကောက်ဆိုရင်ရာတန်နဲ့ဖန်တယ်အာဝေထနံပိကေကြီးရတီအပြစ်တင်စရာရှိရင်ဒီမဲ့ထောက်ပြစရာရှိရင်ထောက်ပြမဲဆိုတော့ဆရာတို့ဖရာဒီမှာချုံနောင်ပိပြောခြင်းလဲပြောမဲအဲ့ဒါနံပါတ်၁ပဲ ချုံနောင်ပြီးပြောခြင်းလဲပြောမယ်အဲ့ဒါအပြစ်တင်စရာရှိရင်ဒီမဲ့ထောက်ပြစရာရှိရင်ထောက်ပြမယ်ဆိုတာကိုအာဝေထနံပိကယိယတိလို့သုံးတယ်နောက်တစ်ခါနေဘေထနံပိနံပါတ်၂ကယိယတိဆိုတာကြတော့ဘာလဲဆိုဖြည့်ရှင်းစရာရှိရင်ဖြည့်ရှင်းမယ်အဲ့ဒါကိုဆရာတို့ဖရာဒီမှာချုံနောင်မှုကိုဖြည့်ရှင်းပြီးပြောခြင်းလဲပြောမယ်ဒါလေးလောက်ပဲမြန်မာလိုပဲကြည်ရင်လဲကြက်ဒါနံပါတ်၂နောက်တစ်ခါဒီမှာကြည့်
那把刀嘛家着，那个何必给伊些的？那个比表娘表妹，不地干嘛比给伊个的？给伊些热的？那姑家不你让 baby 表姐来表妹说了，家着三罗皮亚卡，立马叫拉来的你嘛，把伊他来说又变好了。第一，第二季表姐来表妹，哎啦，那把那伢的伢嘛伢来敲的嘛把嘞，姑弟你嘛。都表嘞是卡苦嘞，那个比啊比超别个，每年么大表情嘞表妹是啦，对吗？啊啦的那么多我表你啦，那个比每年么大表情嘞表妹是啊那么多喏，那个比每年么大啊比超别比咯，表情嘞表妹是那么多，哎你嘛八点八点一开来说那么累么饱。变表来看嘛，那么你要加入芝麻肉的嘛？变基因，姑子阿婆，你俩 baby 表出来看嘞，表没说，虽然变比如，现在看呢，变表表来去讲，他们把那边呢讲一开嘞，哪吒讲一开嘞，比如是，那么俺呢，那么超个，第一的你只表出母亲来表没？不对，那么超个，不对，伟大多比，中间比印尼的这个表演来表没有加入。地边比如表的你呀妈，你呀呗，得人得你只表情嘞，表妹手比如呗，阿里嘛脸呢，眼呢超过，得人得你只手嘞你呀妈，包比表来的，东边比得人得你表啥么巴肉，他讲，怎么说啊？地下卡肉、下肉皮啊，边比如他臭你臭比如表大哥。变比罗就嘛罗么巴老不二瓜狗，今年七六月表叔孙奶奶孙瓜接他嘛，巴里么也难到嘛，年嘛罗里表啊嘛，今年七六月孙奶奶呢孙奶奶孙英变子，南北地今年七六月今年新历月是个歪年嘛，今年是春节的，啊别点些是南北地啊别点些是点边么头边些是来么年么打头边头边么，啊老些罗片你。今年嘛，把路动他来说，冲浪呢路动他嘞，冲浪比表演嘞表妹说比如动他嘞，他说冲浪他也，别的那也，头边那也，就是话呗，那阿伟天南比路考嘞，阿里路冲浪比别的比表嘞看嘛，这拍个今年是今年把别人录嘞，那边天南比个伊也的，偏心是阿心嘞，偏偏心嘞，明路路表那么好把我偏心嘞，比。那把东家咯，那个何必给伊也的？那个比表人表妹的拍照么？阿里现在闹得你不地干嘛比？变来姑啥不？你俩的 baby 表人下来表妹，那把俺嘞那把吵架咯，人人你你表啥不？喏，阿罗不论你那边谁女的，别撇撇的，今年是着地的，谁手机阿个达他那里么是吧不的？阿罗阿里嘛是阿罗偏哪里样怎么入表嘞？别人是没好不说耶，那别人是都人没好不说，阿里路水女家被说耶，表家表叔人人家空家呢，第二第二人空间啊呢，偏不一提偏多的，来么看人家不的，头边也来么看人不的，阿里路么偏谁呀不？别人是说啦，不路外表表偏那样没的，妹妹宝嘛电视那样来偏那样没偏心那样没表啦。那个比表演来偏心那样没？哎，例如那个比表叔亲娘，谁叔让你们老样不的？别人是对孙女不嘛？这路外来那
so dali di chamaru atwe bodhuda anine dali ya da ti tha tin ne atwe chamaru wa number 3 pinya ma vimandana pinya so nyan yin nyan se hlan hlin myan ne apai wo tu a pyo ni da da ba mai dali wo le chamaru wa me me so yin chi tha tin ne lu ta kha milinda minyi ya that me de katan pa na bandi raza no tan laban tan laban ti de di niya ma min so ya sa de ga blu swe nwe ja da do so di niya ma asinaga deena pinya si ro ye swe nwe ni ne hala minyi ya me swe nwe me so no tu le khan swe nwe me min so ya sa de ye swe nwe ni ne so yin no ma swe nwe bu so ro min so ya sa de ya ba le so yin ne dia myanma bian le be ji ja so ye min so ya sa de ye swe nwe bwe ma de di niya ma da song ta khu ko when can be bian lan nyin me so yin ne no tharou bian lan pi lo tharou byo da o nyin me so yin ba lou ja le so min so ya sa dri ga de a na ne pit dan ko cha mat tet de de a mait pe de de da be khuna rong a de myo ku de myo di kaung pit pe lai ja san so swe nei bwe ma a na ye pit dan de ye cha na pi lo cha mat pi lo anan yu a pit pe de de a ri ha min so ya sa dri ye lou thon lou ni de be de da chaung min so ya sa dri ya ဆွေနွေးပွဲတွေမှာစကားလေးမှားရင်ပဲဖြစ်စေသူမကြိုက်တဲ့စကားလုံးတွေပြောရင်ဖြစ်စေပြစ်ဒဏ်ခတ်တတ်တယ်တဲ့အဲ့ဒီမင်းဆိုးရဓာရီယာမင်းဆိုးရစာရီရဲ့ဆွေနွေးပွဲလို့ခေါ်တယ်တဲ့အဲ့ဒီလိုရှင်နာကဒေနာရှင်းပြလိုက်တဲ့အခါမိလိန်တာမင်းကြီးကပန္ဒိတဝါဒဟံဗန္ဒီတန်လံပိတ္တာမိနောရာဇဝန္ဒံတဲ့ဝါဒံနဲ့တပည့်တော်ပညာရှိတို့ရဲ့ဆွေးနွေးနည်းနဲ့ဆွေးနွေးပါမယ်တဲ့မင်းဆိုးရာဇာနဲ့ဆွေတို့ရဲ့ဆွေးနွေးနည်းကိုမဆွေးနွေးပါဘူးတဲ့ပြီးထပ်ပြီးတော့မိလိန်တာမင်းကြီးကအရှင်နာဂဒေနာကိုပြန်ဘာပြန်ပြောလဲဆိုတော့သူကစကလုံးနေပါလေပြစ်တင်လာရေလေအပြစ်ဒဏ်ပေးတာတွေပါလေသူကမကျေနပ်ရင်ရှိတတ်တာဖြစ်တဲ့အတွက်ကြောင့်ဒီစကားလေးသူပြောတယ်အရှင်ဖျားဟာတဲ့ရဲရဲဝဝမဲပြောပါတဲ့မကြောက်မရွံ့မဲပြောပါတဲ့အရှင်ဘုရားရဲ့သတင်းသုံးဖို့ယဟန်တွေနဲ့ပြောသလိုကိုရင်နေနဲ့ပြောသလိုဥပတ္တကဓာယကတွေနဲ့ပြောသလိုကြောင်းတိုက်ကြီးမှရှိတဲ့အာရန်ဆောင်လူတွေကပ္ပိယနဲ့ပြောသလိုလွတ်လွတ်လပ်လပ်ကြီးပြောနိုင်ပါတယ်တဲ့သူ့ကိုမင်းဆိုပြီးကြောက်စရာမလိုဘူးပညာရှိတို့ရဲ့ဆွေးနွေးနည်းကိုဆွေးနွေးပါမယ်လို့မင်းကြီးကဝန်ခံလိုက်တယ်ဆိုတော့မှအဲ့ဒါရှင်နာကဒေနာဆွေးနွေးမယ်ဆိုပြီးတော့ခုနံပါတ်3ဝိမန္တနာပညာကိုစဆွေးနွေးတယ်เนาะဒါနံပါတ်3ကနေစတယ်အဲ့တော့နံပါတ်1နဲ့နံပါတ်2ရှိသေးတယ်အဲ့ဒါကတော့ဓမ္မမိတ်ဆွေများဟိုသူ့ရှိမှရှိတဲ့နော်ဟိုအနေနဲ့သူတခြားပုံကိုယ်တွေနဲ့သွားဆွေးနွေးတာအရှင်နာဂဒေနာကတော့နံပါတ်3ကစပြီးတော့သူစဆွေးနွေးတာအဲ့ဒါလည်းသိထားမယ်အဲ့တော့ဒီနေရာမှာဒီနာဒီပု္ပ္ပာမှာကြတော့အရှင်ဘုရားတဲ့ရှင်နာဂဒေနာကိုမေးတယ်မိကွန်းတစ်ခုမေးပါမယ်ဆိုပု္ပ္ပာမဟာရာဇာတဲ့မင်းကြီးမေးပါဆိုတော့ဒီမှာဘာဖြေလဲမေးပြီးပြီဖေရတဲ့မေးပါဆိုတော့တပည့်တော်မေးပြီးပြီတဲ့အဲ့တော့ရှင်နာဂဒေနာလည်းပြန်ဖြေတယ်ဘုန်းကြီးလည်းဖြေပြီးပါပြီတဲ့မေးသူကမမေးပဲနဲ့မေးပြီးပြီပြောတော့သူကလည်းဖြေပြီးပြီလို့ပြောလိုက်တယ်တဲ့အရှင်ဘုရားကဘာဖြေတာတုံးနဲ့မင်းကြီးကရောဘာမေးတာတုံးစစွာဦးမှာအဲ့ဒါလေးပဲပြောလိုက်တာအဲ့တော့မိလိန်တာမင်းကြီးကမေးပြီးပြီဆိုတော့ရှင်နာဂဒေနာဖြေပြီးပြီတဲ့ဘာဖြေတာတုံးဆိုတော့ဘာပြန်မေးလဲလို့မေးလိုက်တယ်တဲ့အဲ့ဒီလိုလူကက်လူကက်ချင်းတွေ့တာပေါ့တဲ့စကားစကေကနဲ့စကားကနဲ့ညံရင်ညံသွေးစင်းစမ်းကြတာတဲ့တမန်ပုဂ္ဂိုလ်ဆိုရင်ကြောင်အံ့ဖြစ်သွားမှာပေါ့တဲ့အဲ့ဒီလိုညံစံမိကွန်လေးတစ်ပုံမေးလိုက်တယ်အဲ့ဒါဘာလဲဆိုရင်ခုနဝိမန္တနာဆိုတဲ့အတွေ့ဒီနေရာမှာလင်းမြန်ဖြက်လက်တဲ့ပုဂ္ဂိုလ်ရဲ့ညံကိုစမ်းတတ်တဲ့နည်းနဲ့မေးလိုက်တာဆိုအဲ့ဒါဒီခေါင်းစဉ်မှာဝိမန္တနာပညာနည်းနဲ့ကဘာမှဟိုလိုယူစရာဘာမှမရှိဘူးနော်ဘလောက်လင်းမြန်တယ်လဲဆိုတာနဲ့မေးလိုက်တာအဲ့တော့အဲ့ဒီအထဲမှာကျမတို့အတွက်ဘုဒ္ဓအနေနဲ့မေးခွန်းရှိနိုင်တာကပညာရှိတို့ရဲ့ဆွေးနွေးနည်း6ချက်နော်မင်းဆိုးရာဇာတွေရဲ့ဆွေးနွေးနည်း1ချက်အဲ့ဒါလေးတော့ကျမတို့ကြည့်တဲ့လေထင်တဲ့အတွက်ကြောင့်ခေါင်းစဉ်ပညာနံပါတ်အနေနဲ့တော့နံပါတ်3ဝိပန္ဒနာပညာဒါပေမဲ့အဲ့ထဲမှာဘာမှမပါဘူးဒါကြောင့်ကျမတို့ကဒီဟာလေးကိုထည့်ပြီးတော့ကျမကဓမ္မမိတ်ဆွေတို့ကိုဒီနေရာမှာဒီအထွေထွေဘုဒ္ဓခန္ဓာမှာလေမေးစရာဘာမှသိမရှိဘူးဒါကြောင့်ကျမအသေးစိတ်တွေတကြောင်ချင်းမတင်တော့ဘူးစာချက်ချိန်နဲ့ကျမတို့ယူကြရတော့မယ်စာမွက်ဖြေရမယ်ရက်လည်းထွက်လာကြပြီဟုတ်သလားနောက်ပြီးတော့ဒီ
ပြေပတ်ဝန်ပေါ့နော်အခုမိလိန်သားနဲ့ပတ်သက်ပြီးတော့ဒီစပြီးတော့ကျမတို့စာမွေးဖြေမဲ့သူကလည်းအင်မတန်နေတယ်ပြောတယ်ပြေးနေကျမလည်းမသိဘူးခုမှအဲ့ဒါကြောင့်စာဖြေဌာနကလည်းနှစ်ဌာနပဲရှိတယ်နော်စာဖြေဌာနနှစ်ဌာနမှာပဲကျမတို့ရန်ကုန်မြို့အနေနဲ့ဆိုရင်သွားဖြေရမှာအဲ့တော့ကျမတို့လည်းဒီဓမ္မဗျူဟာကျောင်းမှာဖြေခွင့်မရှိတော့ဘူးတခြားနေရာသွားကြရမှာအဲ့တော့စာဖြေသူလည်းနေတယ်သို့တော
့ပုတ်ထဲမှာမေးစရာဘာမှတိတ်မရှိတဲ့အတွေ့ဓမ္မမိတ်ဆွေတို့ဒီစာအုပ်ပြဋ္ဌာန်းစာအုပ်ကိုတော့ကိုယ့်ဟာကိုယ်ပဲဖတ်ယူလိုက်တော့တချောင်းချင်းကျွန်မမတင်တော့ဘူးအချိန်ကိုလည်းငဲ့တာရဲ့ကျွန်မကိုယ်တိုင်လည်းစာချက်ရဲ့ယူရမယ်ဓမ္မမိတ်ဆွေတို့လည်းစာချက်ရဲ့ယူရမယ်ဒါကြောင့်ကျွန်မအဲ့ဒါလေးကိုမှတ်စုလေးဇယားလေးထုတ်ပေးလိုက်တယ်เนาะအဲ့တော့ဒီနေ့ကတော့အချိန်ကနောက်ကျသွားတော့ဓမ္မမိတ်ဆွေတို့အဲ့ဒါလေးပဲကြည့်ထားနောက်တော့မှ print out အနေနဲ့ထုတ်လိုက်ပါเนาะအဲ့တော့နံပါတ်3ကစမယ်ဝိမန္တနာပညာမှာမေးကွက်ကဘာမှမရှိတဲ့ကြောင့်ဓမ္မမိတ်ဆွေတို့ရဲ့ကျွန်မဇယားလေးမှာနော်ကျမဒီလိုလေးပဲလုတ်ပေးလိုက်တယ်နော်ဘုသူတ္တဆိုင်ရာမေခွန်မြားဆိုပြီးတော့အမှတ်စဉ်အနေနဲ့တော့တိနစ်သုံးတက်ထားတယ်အာလုံးပေါင်းအဲ့ဒါ18ပုတ်ရှိတဲ့အတွက်ဒီအမှတ်စဉ်မှာခုအမှတ်စဉ်1အဲ့ဒီမှာပညာခေါင်းစဉ်လို့တက်ပေးထားတယ်ပညာခေါင်းစဉ်ရဲ့အဲ့ဒီပညာခေါင်းစဉ်ကိုကြည့်ပြီးတော့စာချက်တိုင်းမှာမှတ်ပါနော်86ပညာရှိတယ်ပညာဆိုတဲ့အတွက်ကြောင့်ပု္ပ္ပစာတွေပြဿနာတွေမေခွန်တွေပေါ့နော်အဲ့ဒီဟာတွေမေးလိုက်တာမင်းကြီးရဲ့သိကျင်တာတွေအဲ့ဒီထဲမှာထူးထူးခြားခြားအရှင်နာဂသေနာကနေပြန်မေးတဲ့ပု္ပ္ပစာတပု္ပ္ပစာပဲပါတယ်။နော်ကျန္နာရီဒီမိလိန်တာမင်းကြီးကမေးတာအချီပဲ။အဲအဲ့ဒါလေးတွေလည်းကျမတို့ကခေါင်းစဉ်လေးထည့်ပေးထားတယ်။အဲ့တော့ပညာနာမည်တွေတွေ့လာတဲ့အခါမှာဒီမှာဆိုရင်ဝိမန္တနာဝိမန္တနာပညာကဒီပညာကခေါင်းစဉ်ပု္ပ္ပစာမေးခွန်းဒါကြောင့်ဝိမန္တနာဆိုတဲ့အတွက်ကြောင့်ဝိမန္တဆိုတာပညာပဲဒါကြောင့်ဉာဏ်ရည်ဉာဏ်သွေးရှိမရှိစမ်းသပ်ခြင်းနဲ့ခေါင်းစဉ်အနေနဲ့ဒါကြောင့်ဉာဏ်ရည်ဉာဏ်သွေးရှိမရှိစမ်းသပ်ခြင်းမှာတော့ဉာဏ်ရည်လင်မြန်ပုံနဲ့ဟလာရှင်ဖေယားတပည့်တော်မေးပါမယ်ဆိုတော့မေးပါဆိုတော့မေးပြီးပြီတဲ့အဲ့တော့ငါလည်းဖြေပြီးပြီတဲ့ရှင်ဖေယားကလည်းဘာဖြေတာလဲတဲ့အဲ့တော့မင်းရှင်နာကတိတာလည်းမင်းကြီးတဲ့ဘာမေးတာလဲဒါလေးပဲအဲ့တော့ဒါဘာမှကြက်ဆရာမရှိဘူးကြက်ဆရာကပညာရှိတို့ရဲ့ဆွေးနွေးနည်းစွာလေးကိုကျမတို့ခွဲကြက်မယ်ပညာရှိတို့ရဲ့ဆွေးနွေးနည်းဒီ6ချက်ရှိတယ်ဟုတ်ပြီနော်အဲတခါမင်းစိုးရာဇာတွေရဲ့ဆွေးနွေးချက်က7ချက်ရှိတယ်ဒါလေးကိုကိုယ့်အကူမှတ်စုလေးထုတ်လိုက်ရင်ပြီးသွားပြီပေါ့အဲ့တော့ပါဠိကိုမကြက်နိုင်ရင်မြန်မာလိုပဲကြက်ပါဓမ္မမိတ်ဆွေများနော်ဒါသိပြီကဲအဲ့ဒါပြီးသွားတဲ့အခါမှာကျမတို့ကနော်ဒီပညာနံပါတ်4ပေါ့နော်ပညာနံပါတ်4မှာကအနန္တကာယပညာဆိုတဲ့ခေါင်းစဉ်လေးတစ်ခုလာတယ်။အဲ့တော့အနန္တကာယပညာဆိုတော့အဲ့ဒါဘာလဲလို့ကြည့်လိုက်တော့အနန္တကာယအမတ်ကြီးရဲ့မိခွန်းမှာပဲတဲ့။နော်အဲ့တော့အဲ့ဒီမှာကြည့်အောင်ဒီမှာကြည့်အောင် computer error ဒီနေရာမှာနာမသေနာတယ်မဟုတ်ပါဘူးနော်။ဒါအဲ့တော့နာမသေနာမဟုတ်ဘာဖြစ်မလဲ။နာဂသေနာနော်နာဂသေနာရှင်နာဂသေနာကိုပြောနေတာတော့နာမသေနာဆိုတမျိုးဖြစ်နာမဟလာနာမဝိသေသနာလဘာလာဆိုတော့အဲ့တော့ဒီနေရာလေကိုဟာကိုနော်ဒီရာကိုဖတ်ယူလိုက်အဲ့တော့နာဂသေနာအနန္တကာယအမတ်ကြီးအဲ့တော့ရှင်နာဂသေနာကိုဆွေးနွေးဖို့ဆိုတဲ့နေရာမှာမိလိန်တာမင်းကြီးကနေပြီးတော့ရှင်နာဂသေနာကိုအကြောင်းကိုနန်းတော်ကြီးကိုပင့်လိုက်ပြီနန်းတော်ကြီးပင့်တဲ့အချိန်မှာလန်ခီးမှာဒီမိလိန်တာမင်းကြီးစီကအမတ်နန္ဒကာယအမတ်ကြီးကလမ်းခေးမှာအရှင်နာဂသေနာကိုမိခွန်းလေးထုတ်လာတာအရှင်ဖေဟာတဲ့အရှင်ဖေဟာနာဂသေနာဆိုရဲနာမည်ကတဲ့ထွက်သက်ဝင်သက်လီလာတဲ့သူကအဲ့လိုယူတယ်နော်နာဂသေနာဆိုတာတဲ့ထွက်သက်ဝင်သက်လီလာတဲ့ဆိုပြီးမိခွန်းပု္ပ္ပာမေးတယ်ဘာလို့လဲဆိုတော့သူတို့နိုင်ငံမှာယူဆတာကလေးထဲမှာအသက်ရှိတယ်ပေါ့နော်လေးရှူနေကြတယ်လေးရှူသွင်းနေလေရှူထုတ်တယ်လေရှူသွေးနာကအဲ့ဒီလေကအသက်ရှင်ဖို့လေရှူထုတ်လိုက်တယ်ဆိုရင်လည်းအဲ့ဒီပုံကလေရှူထုတ်ပြီးရင်လေပြန်ရှူတော့အသက်ရှိတယ်ပေါ့ဒါကြောင့်လေဒီအသက်ရှင်ဖို့ရှူရတာဖြစ်တဲ့အတွက်ကြောင့်လေကိုဘာလုပ်လဲဆိုရင်အထွက်လေဝင်လေလို့ရိုးရိုးမခေါ်ဘဲနဲ့ထွက်သက်လေဝင်သက်လေလို့ခေါ်တယ်ကျမတို့မြန်မာတွေကလည်းဘာပြောကြလဲလေရှူတာကိုဘာလို့သုံးလဲအသက်ရှူတယ်လို့သုံးကြတယ်ဒါဆိုရင်အသက်ရှူတယ်ဆိုတဲ့နေရာမှာအသက်ရှင်ဖို့ဆိုတာလေရရှူရတယ်လေကိုရှူသွင်းယူရတယ်မ
毕竟啊，在现在都属于那边出路一样的，最多的都加入云南那边去的，出这里来么？西部的，哎，这里有啥的？西加州，这里别在哪里有？啊，南南噶也蛮这样的，现在噶地那都没的。先培养的，先培养哪个对哪手打的，出的稳的力拉手比罗，阿拉里有比罗，阿娘几位美工的西北面，表达的孙女打的西北面，怎么买手里边录音里边出来的，他里边出来的，泸州的，阿在修墩，对啊，连修墩的那么多，阿在修墩，谁出来的片呢？阿里连修出的，修墩修出个八楼家了，那是连哪一楼？没有没拿比较低的，啊！但修一多的收益呢？修短来的那个变没太多不的，但一多的说，那啊！但修一多比收入了，修短的那个变没太多不，下头的那个变没没多不收益，低的路比较低的，哎老，啊！那那个也蛮这样，比如说，现在个在哪里？他的脾气，他收益呢？好啦，阿爹阿妈的，喏，阿妈面积冇喏，阿爹那大家也蛮挤的，可有的呢，追求的不累的，冇铺的啦，说可有的那追求的不累的，冇得多的收益，阿你冇得累的把撇掉嘞，阿爹我出来了嘞，阿你累的也冇闻到不的，阿你这嘛。可有的某的多的，追求有某的的多的，不如某的多的，对啦的是没对不的，喏，对吧？六十多比如那边么抽烟，对的路都是怎么的哩？哎罗，阿里妈的，喏，可有的那追求路不如路某家的的，阿里妈不如某的说，某的说的呀，你也穿的啦哩？阿里穿多的里的的，别来么问着不的，对来么对不的，阿拉巴掌来的，阿拉。都变比如没没有没呢变深来的，然后那里将近没工变拍来一样，不变成少拍来吧，哎呦，脱离文理的的，哎你嘛，那里啊那个里，大家怎么打败这事情呢？脱离文理的哦，路也一点毛都乱，一点路都呢，脱离文理的一点毛好，脱离理文那理的巴理，哇哟，不然么你呢表演？哇哟这批批八的李苏拉比你这你的表演哇哟这哇哟这苏拉巴黎露下的套根的哇哟说的露皮西的哎呦干闹的哭哎你脱离文理哭把路来口家来脱离文理的国家亚呢色色比批八你的漏下么？你说漏下套根，那可不是的。大家，身上是高高压呢，是设备匹配你的漏下么？你吧，我你也得把我的把嘞漏下没套根没？大家，高高压呢，是设的说别高压，脱离温里头的那地片，趁那看边的嘞，是设的好啦，温多的。文端比这卡文理文端也把撇拉了，理文理也啥的，那地片趁那看。文理也送的白包吃嘛啦，送了文端也把撇了，白家把撇了，白家把撇嘛嘞，胖啦嘞，毛乎啦，李叔出来的卡，别你要提出来，那地片趁那看面出的，啊，你以前嘛白过几把撇了。背呢？大家，接受热线嘛是三十片呀。文理脱流，那地片才能看呢。他妈的，暑假不收人呢。文理脱流，收了就把路，谁个娘老的？他妈的，给么成绿色的嘛？这怕八万没？这差不多一个单，一个单路，一个单路是盘地住啊的嘞。没问问题，一看你啥地片，一国际，那得看。啊，像个单的收银嘞，像个单文字的，再看阿杜巴跟麦田收银嘞，再看阿杜巴老港西的尼亚的，喏，阿里路盘地尼亚的嘞，再看罗阿罗松的阿那巴那说的，文理脱离收麦田的，把麦盘地是阿么路，但这话在你每地家呢，对的，而且阿在收你家呀嘞，阿罗文理脱离的，过也看那嘛，西边的国家样的说的多少。阿里肋骨没来，他妈的也难得，是不咯？怎么说？原来脱离不嘛，特地岔开脑，阿那不那特地咯？怎么说？咱们他干么才嘛？是的，怎么说？果然嘞，喏，都在他妈这不嘛嘛，顶不他比他，好歹喏，原来脱离说，那地片正个老看片嘛，原来的他比没，阿里原来脱离说。
ဖယဘိစေကဗုဒ္ဓယဟန္တာတွေရဲ့လက်သုံးကမ္မထာနေပဲညာတော်အဖြစ်ပညာဉာဏ်ကြီးတဲ့သူတွေနောက်နောက်တခါအင်မတန်သို့တော်လေလေယာတိမ်မွေးလွန်းတဲ့အတွေ့အဲ့ဒီတိမ်မွေးတဲ့လေကိုရှုဖို့ဆိုတာလူတိုင်းမရှုနိုင်တန်မှန်လူတွေမရှုနိုင်ဘူးတချို့ဆိုရင်အဲ့ဒီဝေလေထွက်လေကိုနှာသေးပြတ်ထက်တဲ့ခံပြမှာရှုရဆိုရှုလို့ရှာမရဘူးရှုနေပေမဲ့အသက်ရှုနေပေမဲ့ရှာမရတော့ဘာလုပ်ကြလဲအဲနှာသေးအဲနှာခေါင်းပြားလေးမှာဂွန်းဘက်ကလေးတက်ထားမှဂွန်းလေးလှုပ်နေတာလေးကိုလိုက်ရှုရတယ်အဲ့လိုရှုလို့မရဘူးပေါ့နော်အဲ့ဒါဒါနဲ့ကျေးဇူးတော်ရှင်မဆီဆရာတော်ဖရာကြီးကလူတိုင်းနာသီးပြားထဲနဲ့ခမ်းများမှာလေရှူလို့လေကိုမှတ်လို့ရှာလို့မတွေ့တဲ့အတွေ့ဘာလောက်ခိုင်းလဲဆိုရင်ဝင်လေရဲ့အစုံထွက်လေရဲ့เนาะအစဖြစ်တဲ့ဗိုက်မှာပဲရှူခိုင်းနေတော့ဗိုက်ကြီးဖောင်းလာတယ်ဆိုရင်လေရှူသွင်းလိုက်တာပဲဗိုက်ကြီးပိန်သွားတယ်လေရှူထုတ်လိုက်တာအဲ့ဒါကိုဖောင်းနေပိန်နေဆိုတာမှတ်ခိုင်းတာဒါကြောင့်ဝင်လေထွက်လေတို့ဒီအနာပါနာတို့ဒီအနာပါနာတို့ဒီကောက်ကာရနဲ့စစ်ထက်စစ်ထိဆက်ပြီးတော့ပြုတ်လုံလှုပ်ရှားတဲ့သဘောဖြစ်တဲ့အတွေ့ကိုကာရဘယ်နေရလဲနာသီးဖျားအထက်နှခမ်းဖျားနေရသို့မဟုတ်ဘိုက်မှာအဲ့ဒါကြောင့်ကိုကာရနဲ့ထိဆက်တဲ့လှုပ်ရှားမှုဖြစ်တဲ့အတွေ့တဲ့ဝင်လေထွက်လေကိုဘာလို့ခေါ်လဲကာယသင်္ခါရလို့ခေါ်တယ်အဲ့ဒါလေးဒုတိယတစ်ချက်မှတ်ရမယ်ဟုတ်ပြီနော်ဒါကြောင့်နံပါတ်1ဝင်လေထွက်လေသည်အနန္တကာယအမတ်ကြီးတို့လက်ထက်ကဒီအတိုင်းခုခေတ်လက်ပါပါတယ်ဒါဒီလူရဲ့အသက်မဟုတ်လူရဲ့အသက်မဟုတ်ဆိုတာလူတယောက်ပေသွားပြီဆိုရင်ကျမတို့ခုမြန်မာလူမျိုးတွေလည်းရှိတယ်ဟာလားကျမတို့ကိုယ်တိုင်လေးလည်းသိကြတယ်နှာခေါင်းလေးကိုဆရာဝန်တွေလည်းဒါသိတယ်တမန်အရထေးကလူတွေဆိုရင်လည်းလူတယောက်အထလားနေမကောင်းဖြစ်တယ်သေးသွားတာလားမိန်မောသွားတာလားလဲမသိရင်တို့ဘာလုပ်လဲနှာခေါင်းလေးကိုလက်ကလေးနဲ့တက်ကြည့်လေးမရှူတော့ဘူးဆိုရင်ဒါတတ်မှတ်လိုက်တယ်သေပြီလို့တတ်မှတ်တယ်ဒါကြောင့်လေးမရှူတိုင်းသေတာမဟုတ်ဘူးဒါလည်းသိရမယ်နော်ဒါကြောင့်သေတယ်ဆိုတာကျမတို့အဘိဓမ္မာမှာသင်ရတယ်နှလုံးမခုံယုံအသက်မရှူတော့ယုံမျှနဲ့သေသည်ဟုအရက်ထဲကတတ်မှတ်ကြတယ်ဒါကြောင့်ဆံဝင်နေဆိုရင်လေငကြက်နဲ့နှလုံးနေရာစမ်းကြည့်တယ်မခုံတော့ဘူးပေပြီလို့တတ်မှတ်တယ်။အရက်ထဲကလူတွေလည်းဒီတိုင်းပဲဒါကြောင့်နှလုံးမခုံယုံအသက်မရှူယုံမျှနဲ့သေသည်ဟုတတ်မှတ်၍မရ။သေသည်ဟုတတ်မှတ်လို့ရတာအာယုဥဒ္ဓမာစဝိညာဏံနဲ့သုံးချက်ပဲဗုဒ္ဓရဲ့အဘိဓမ္မာဖရာဟောထားတာ။အာယုဆိုတာအသက်ယုတ်တဲ့နံတဲ့ယုတ်ရှိတဲ့သူကယုတ်အသက်နံရှိတဲ့သူကနံအသက်ယုတ်ကောနံရောရှိတဲ့သူကယုတ်ကောနံရောအသက်ချုပ်ရမယ်အာယုဒါကြောင့်ယုတ်ရဲ့အသက်ကကန့်ကြောင်ဖြစ်တဲ့ဇီဝိတာယုတ်နံရဲ့အသက်ကစိတ်တိုင်းစိတ်တိုင်းမှာအမြဲတမ်းပါနေတဲ့နော်စိတ်ရဲ့လက်တံခုနှစ်ခုလို့ခေါ်တဲ့တပ္ပစိတ်တာသာဒရဏစေတသိက်ခုနှစ်ပါးတဲ့ကဇီဝိတိန်တရီစေတသိက်ဒါကြောင့်ယုတ်ဇီဝိတာနံဇီဝိတာဆိုတာကန့်ကြောင်ဖြစ်တာနော်ယုတ်စီဝိတသည်ကန့်ကြောင်ဖြစ်တယ်နံစီဝိတတော့ကန့်ကြောင်တစ်ခုတည်းမဟုတ်ဘူးနော်စိတ်တိုင်းစိတ်တိုင်းမှာအမြဲပါတယ်အဲဒါကြောင့်ယုတ်တဲ့နံတဲ့တစ်ခုလုံးချုပ်ရမယ်အာယုဥဒ္ဓမာဥဒ္ဓမာဆိုတာကိုငွေတေဇောကိုငွေတေဇောဆိုတာကန့်ကြောင်ဖြစ်တဲ့တေဇောတက်သေသွားတဲ့သူမှာကိုငွေတေဇောမရှိတော့သေကံနီးတဲ့ကျမ်းမာရေးမကောင်းတော့တဲ့သူဆိုရင်လေကိုငွေတေဇောအနဲ့တယ်ဒါကြောင့်ခြေပြားလက်ပြားတွေအေးဆက်လာတယ်သေသွားတဲ့သူမှာကြတော့ဥဒ္ဓမာဆိုရက်ကိုငွေတေဇောလုံးဝမရှိတဲ့ကြောင့်တေဃာစမှာတော့နှွင်းနှွေးလေးနောက်ပိုင်းကြာလာလေးလေးတကူလုံးအေးဆက်သွားတယ်။နော်ဒါကြောင့်ဥဒ္ဓမာဝိညာဏံဆိုတာစိတ်အတိစိတ်အဲ့ဒီဝိညာဏံမှာလူတယောက်ရဲ့ဘဝဒီဘယ်ကစတယ်လဲဆိုမွေးခြင်းကစတယ်တေခြင်းမှာဆုံးတယ်။ဒါဆိုရင်လူတယောက်မွေးပြီဟဲ့ဆိုရင်အရစကားမွေးတယ်ပေါ့ဘဝတစ်ခုအစရရင်ပထမဆုံးဖြစ်တဲ့စိတ်ဒီပဋိတန်ဒီစိတ်လူတယောက်သေဆုံးသွားတယ်နောက်ဆုံးဘဝနောက်ဆုံးသေသွားပြီဆိုလူဘဝဆုံးသွားပြီအဲ့ဒီအချိန်မှာဖြစ်တဲ့စိတ်သည်သုတိစိတ်အဲ့ဒါကြောင့်ပဋိသင်္ဍေစိတ်ဘဝင်စိတ်တို့သည်ဘဝတစ်ခုရဲ့အစနဲ့အဆုံးပဲအဲ့တော့အစနဲ့အဆုံးဖြစ်တဲ့စိတ်တွေမှာကံအဲ့ဒီပဋိသင်္ဍေတို့သုတိစိတ်တို့သည်ဘာကြောင့်ဖြစ်တာလဲဆိုစိတ်ရဲ့ဖြစ်ကြောင်းမှာကံကြောင့်ဖြစ်တဲ့စိတ်ဆိုတာပဋိသင်္ဍေစိတ်ဘဝကြီးကိုဘဝဟောင်းအပြက်မှာဒီကံကြောင့်ဘယ်ကံကြောင့်လဲအခုဆိုသင်နေပြီအဘိဓမ္မာတော့ဆိုဘဝဟောင်းအပြတ်မှာဟဲ့လား
ဘဝအသစ်ကိုဆက်ဆက်ပြီးတဲ့ကန့်ချောင်ဖြစ်တဲ့စိတ်စီပဋိသင်္တေစိတ်အဲ့ဒါအခုဆိုရင်ကျမတို့ကပိုနားလေတယ်ကန့်ချောင်ဖြစ်တဲ့နေရာမှာဘယ်ကန့်ချောင်ဖြစ်တယ်လဲရိုးရိုးကန့်ချောင်မဟုတ်ဘူးကိလေသာကိုအရင်ခံတော့ကန့်ချောင်ဖြစ်တဲ့စိတ်ဒီဘဝအစာပဋိသင်္တေစိတ်ကံကုံသွားပြီကံကုံသွားတဲ့စိတ်သည်သုတိစိတ်တဘဝမှာကံကုံသွားတဲ့စိတ်သည်သုတိကိဒီဘဝကိုဖြစ်စေတယ်ကံကုံသွားပြီသို့တော့နောက်ဘဝဆက်ရှိအောင်လားဆိုကိလေသာမပယ်တဲ့သူကဆက်ရှိမယ်အဲ့ဒီမှာတဘဝမှာကံကုံတဲ့စိတ်ကသုတိစိတ်အဲ့ဒီမှာကိလေသာပါကုံသွားတဲ့ဖျားပစ္စေကဗုဒ္ဓယဟန္တာတို့ကြိုင်ဒီတည်ခြင်းသည်အဆုံးဖြစ်သွားပြီနောက်တစ်ပံပဋိသင်္တင်ပြတ်မမွေးတော့တဲ့အတွက်အဲ့ဒါကိုပရိနိဗ္ဗာန်ဆန်သွားပြီလို့ကျမတို့သုံးညတယ်နားလေတယ်နော်ဒါဆိုရင်ဘဝတစ်ခုမှာကိလေသာကိုပယ်ပြီးတဲ့သူပဲဖြစ်ဖြစ်ကိလေသာမပယ်ရသေးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ရထားတာဘဝရဲ့နောက်ဆုံးစိတ်ဒီကန့်ကြောင်ဖြစ်တဲ့သုတိစိတ်ဒါအဲ့ဒီသုတိစိတ်ကိုဝိညာဏံလို့သုံးတယ်ဒါကြောင့်အာယုရုပ်စီဝိတအနံစီဝိတဥတ္တမကန့်ကြောင်ဖြစ်သောကိုငွေတေသောဝိညာဏံကန့်ကြောင်ဖြစ်သောဘဝရဲ့နောက်ဆုံးသုတိစိတ်အဲ့ဒါသုံးခုချုပ်ရင်လူတယောက်ကိုသေးသည်ဟုတမန်နိုင်သည်လို့ကျမတို့ရဲ့အဘိဓမ္မာမှာတော့အဲ့ဒီလိုအတိအကျဖျားရှင်ဟောတော်မူတယ်။ဒါပေမဲ့အရက်ထဲမှာတော့သူတယောက်သေးတယ်ဆိုတာဘာကိုစမ်းကြလဲ။နှလုံးမခုန်တော့ဘူး။အသက်ရှူမရှူတော့ဘူးဆိုရင်သေးတယ်လို့တတ်မှတ်တဲ့အတွက်အနန္တကာယအမှတ်ကြီးကလဲနော်။လူတယောက်သေသွားပြီဆိုရင်ဘာဖြစ်လို့လဲ။အသက်မရှူတော့ရုံနဲ့သေးတယ်လို့သတ်မှတ်တဲ့အတွက်ကြောင့်အဲ့မှာဝင်းလေထွက်လေဒီလူရဲ့အသက်လို့သူကနံပါတ်1ယူဆတယ်အဲ့ဒါမဟုတ်ပါဘူးဒါဆိုရင်ဝင်းလေထွက်လေဒီလူအသက်မဟုတ်ပါတဲ့ဝါယောဓာတ်တာဖြစ်ဒီကျွန်မမှတ်စုလေးကိုထုတ်ပေးထားတာဒါလေးပဲကြက်ပါနောက်တစ်ချက်ကနံပါတ်2ကအဲ့ဒီဝင်းလေထွက်လေကိုဘာလို့ခေါ်တယ်လဲနော်သူပြောနေတဲ့ဝင်းလေထွက်လေကိုဘာလို့ခေါ်လဲအဲ့ဒီဝင်းလေထွက်လေဒီကာယနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့ဝါယောဓာတ်ဆိုတဲ့အတွက်ကြောင့်သူကလှုပ်ရှားတာလှုပ်ရှားမှုဖြစ်တဲ့အတွက်ကာယနဲ့ဆက်ဆက်တဲ့အတွက်ဒါကိုကာယလှုပ်ရှားတာကိုသင်္ခါရကာယသင်္ခါရကိုခေါ်ပါသည်နံပါတ်1အချက်ပြီးရင်နံပါတ်3ဒီဝင်လေထွက်လေကိုလူတွေကဘလို့သတ်မှတ်လဲအသက်ရှင်အောင်အတွက်အထောက်အကူပေးနေတဲ့အတွက်ကြောင့်ဝင်လေထွက်လေကိုအသက်ကလေးနဲ့ထည့်ပြီးတော့ထွက်တဲ့ဝင်တဲ့လေဟုခေါ်ကြပါတယ်နားလည်ပြီနော်သုံးချက်အဲ့ဒါကြောင့်ဒါကြောင့်ဝင်အဲ့ဒီလိုလေးမှတ်ပြောလိုက်တဲ့အချိန်မှာဝင်လေထွက်လေကိုတသက်လုံးအသက်လိုထင်လာတဲ့အနန္တကာယအမတ်ကြီးကသဘောကျသွားပြီတော့တဲ့ဗုဒ္ဓဘာသာကိုကူပြောင်းလာပါသေးပြီပေါ့ဒါပဲအနန္တကာယအမတ်ကြီးရဲ့ပု္ပ္ပစာကိုအနန္တကာယပညာလို့သုံးပါသေးနားပြီလားရှင်အဲ့တော့ဒီဟာဒီဝင်လေထွက်လေကိုအရှင်ဘုရားနာဂသေနာအရှင်ဘုရားနာဂသေနာဆိုတာဝင်သက်ထွက်သက်လေလာအသင်ရှင်ဘုရားအသက်ရှူနေတဲ့အတွေ့အကြောင်းအနန္တအနာဂသေနာဆိုတာဝင်သက်ထွက်သက်လေလာလို့မေးတာကိုဒီပု္ပ္ပစာလေးကိုပြန့်ဖြေလိုက်တယ်အဲ့ဒါနဲ့ဆက်ရက်ပဲဒီမှာတခါလေဓမ္မမိတ်ဆွေတို့ဝင်လေထွက်လေဆိုင်ရာနဲ့ပတ်သက်ပြီးတော့အကျေအပြန့်သိစေဖို့ဆိုပြီးတော့ဒီမှာကအဲ့ဒီဘုဒ္ဓအထွေထွေဘုဒ္ဓတေခါဘာတင်လိုက်မလဲဆိုရင်ပညာနံပါတ်81ကိုကျွန်မအရင်ဆုံးဆွဲထုတ်ပလိုက်တယ်။နော်တကြွဲတဲ့ကြက်လိုက်ရင်ပြီးသွားပြီ။ဒီလိုဆိုရင်ဒီပူပူနွေးနွေးဝင်လေထွက်လေကြောင်သိနေပြီ။ဒါကိုကျွန်မတို့နောက်ကြမှာသိမှာဆိုတဲ့အတွေ့နော်ဒီမှာပညာနံပါတ်81ဒါပဲမှတ်ထားလိုက်တော့နော်မရှာတဲ့ဟိုစာမျက်နှာလဲကျွန်မမပြောတော့ဘူး။အဲ့ဒီပညာနံပါတ်82မှာဘာပါထားလဲဆိုရင်အတ္တတပတ္တာတအဲ့တော့ဒီအားလေးပြင်မယ်နော်အဲ့မှာတာကြီး sorry ဒီနေရာလေးမှာရေးချတွေပါမယ်ရှင်ပြင်လိုက်ပါနော်ဒီမှာအတ္တဒီမှာဖတ်လိုက်ရင်အတ္တတပတ္တတဖြစ်နေတယ်မဟုတ်ဘူးနော်အတ္တရေးချတွေအကုန်ပါမယ်အတ္ရေးချတွေထည့်လိုက်ပါအတ္တတပတ္တတနော်စလုံးမအောင်အတန်ဖြတ်ထွက်ပြမယ်အာရေးတာကြီးရေးချဒါဆိုရင်ဖတ်ရင်အာယေအာယေတတဆိုရင်အတ်တာယေချာပါ
提那嘛大喜的说，阿巴达，喏阿巴达出来啵，喏，那得卡，巴提嘛大吉，一查那大的喽，大水都当出来，巴绍伊达达巴，大一查达巴达达，阿达达巴达达，你嘛路表演。阿达达出来，巴达达回来。阿达达巴达达，今年别那没嘛爸爸的嘞，你罗达吧？你罗达是罗，一旦抽烟多了，你罗达是抽多了，到一旦抽烟啊，今年别空把路达了，丢路难进，阿家他里有啥解开来的？他说阿。达达达达达，尼罗达比尼阿达达达达达，文里托里古尼罗达，一等多啊，求人多啊，表露难见一张。阿拉里古，怎么如果阿南达嘎呀，比尼也阿闹嘛，怎么实在只开来的？มาสู่ลิทบิไลเดน่าเลวีเนาะสาจะหลุดลวยอ่ะถ้าสวยอะไรลิวจะมาเลยจะมาไม่สู่รสาวจีดิมชายาอ๋อนี่มาเย็บไลเดอาตาตาปัตตาตาสุราวินลิทวลิทวลิวินลิบ่เนาะทวลิวินลิสุราลีมาลีสุราจะมารู้ว่าวายโยเทวายโยเทดีอภิธรรมมาสวยวายโยเทสวายโยชุบบ่ชุบสุราชุดโตเย่พี่จังเตียดีลีบาสิเดกันเซย์อุดูฮาระลีจิชิอะโรขณะกูตะโกลงมาสิเดลีรีสิจามิเอริลีรีมาวินลีถั่วลีสุราบ้าจังผิดตะเลลูပြောยินตูอ่ะเซยจังผิดเดตีดันเนาะเซยจังผิดเดลีผิดเดเอตวยเซยโกปาลีลูเซยตะเซยจังลูตองเนด้วยจังเซยดะซะだจังวินลีถั่วลีดีลีผิดเดเอตวยจังวายอเอริวินลีถั่วลีดีบ้าจังผิดเดถ้าเลี้ยงสุ่ยใส่ช่องผิดเด็ดด้วยถ้าอุจมารู้ว่าใส่เดือดซาวายโยโยลุติยามนะโยเดียถ้าโยเดียโนดาตีเนี่ยใส่เดือดซาวายโยโยเราใส่เดือดซาวายโยโยลุเบียวยิ่งจมารู้ว่าใส่เดือดใส่ช่องใส่เดือดซาวายโยสุราบาลีจมารู้จีไลใส่เดือดซาวายโยใส่เดือดซาซาใส่ช่องผิดด่าวายโยมาวินลีถั่วลีสุเรด้วยจ้ะชูไสดาผิดได้ด้วยจ้ะไส้จองผิดตอวายโยไส้จองผิดตอชูไสหมูถ้าเวถ้าส่วนจมารุนอกตะคานอกตะเฉกจมารุอ่ะดาวอัตเสชูเรลูกตองเนจมารุไส้จองผิดได้ด้วยไส้เตียจ้องไล่ญินผิดซีเนาะไส้เตตึกหลุช้าญินผิดซีจมารุอ่ะอัตเสชูดาเนี่ยเหมียนล่ะไม่เหมียนมุล่ะเนี่ยเนี่ยสร้างที่จ้องเลยผิดสิเปี้ยนเลยยังผิดสิกูเนี่ยอัตแต่ชูได้หาดิวินลีถั่วลีดิเนี่ยเนี่ยเนาะอะไรจ้ะถ้าใส่จ้องผิดเด้อไอ้หลูอัตแต่ชูได้อาคามาอัตตันถั่วตะเด้ถ้าจ้องอัตแต่ชูดันสร้ายสกะลงนี่จม้าล่วยอองตินเนี่ยเนาะถ้าจ้องอัตแต่ชูได้สว่าวายุใส่ตะซาวายุไอ้มาอัตตันลีดิป่ะไอ้อัตแต่ชูดันสร้ายอัตตันสร้ายดิยุคเตยาเวตัตถะยุคอตันสุราตัตถายุคจมารุอภิธรรมมาสุตัตถายุคติอจอง2บ้าจองมั้ยဖြစ်တယ်စိတ်ကြောင့်ဖြစ်တာရဲ့ဥဒုကြောင့်ဖြစ်တာ2ချက်ရှိတယ်ဒါဆိုရင်အသက်ရှူတဲ့အတန်အခုစကားပြောနေတဲ့အတန်အတချင်းစုံနေတဲ့အတန်ငိုးတန်ရီးတန်ဒါတွေအကုန်လုံးဒီစိတ်ကြောင့်ဖြစ်တာဒါကြောင့်အသက်ရှူတဲ့အတန်ဒီစေကြောင့်ဖြစ်တာဖြစ်တဲ့အတွေ့ကြောင့်သူ့ဘာလို့တုံးလဲစိတ်ဒဇတတ္တာယုတ်လို့တုံးလဲเนาะဒါအသက်ရှူတာဒီလွယ်အောင်ပြောနေတာစိတ်ဒဇတတ္တာယုတ်တခါကျမတို့အသက်ရှူတဲ့အိတ်နေတဲ့အချိန်မှာဟောက်တဲ့အတန်ထွက်လာတယ်ဟောက်တန်အဲ့ဒီဟောက်တန်ဒီလဲဘာကြောင့်ဖြစ်တာလဲဆိုစိတ်ကြောင့်ဖြစ်တာပဲเนาะだจ้ะစိတ်จองဖြစ်တယ်ဒါကြောင့်အဲ့ဒီအတန်တို့ဒီအဲကြောင့်အတန်ဒီမှာအသက်ရှူတန်ဟောက်တန်ဒီစိတ်จองဖြစ်တယ်အတန်ဒါလေးကိုစမှတ်လိုက်ရ
when le twa le so do wa yo yut di sai chang phit de atat shu tan hau tan do di sai chang phit de hou bi no eh da so yin le le de atan di ba chang phit le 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 da u du chang phit da twa sai chang ma phit phu no sai ga to to le ba phit chin me twa tu ye put dai da le mya twa yin twa atan che da be hou de la da twa bi lo a chang jama ro abhi dama le tin a la myo swei nwe lo tait kaung ne ke tha so ဒါဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးတော့အတ္တတပတ္တတချုပ်ငင်းအောင်နိရောဓပညာမှာဒီမေခွန်းလေးရယ်တမ္မန်လူတယောက်တည်တဲ့တမ္မန်လူတယောက်မှာဆိုရင်တဲ့သူကအဲ့ဒီမှာဝင်လေထွက်လေကိုမပြောအတန်လေးမှာပြောတယ်တမ္မန်လူတယောက်တည်တဲ့ကိုအဲ့ဒီဟောက်တန်တစ်ခုထွက်လာရင်တဲ့ကိုကာယအနေထားလေးတစ်ခုပြောင်းလိုက်တာနဲ့ဟောက်တန်ဒီဟလာပြောက်ထွက်သွားနိုင်တယ်ဟုတ်သလား ပင်နာမှာလူတွေဟောက်နေခိုးခဲနေဟောက်နေဟောက်တယ်ဆိုရင်သူ့ရဟိုဘက်လေးစောင်းပေးလိုက်ဒါမဟုတ်လဲတိတ်ပြီးတော့အတန်ငါကျဲနေတယ်တွားတွေပါတွေချိန်နေဆိုတာလဲစိတ်ချောင်းမင်းတွားနော်အဲ့ဒါဆိုရင်ကိုကရလေးပြောင်းလိုက်ရုံညာနဲ့ဟောက်တန်ပြောင်းနိုင်နေတယ်ဒါကြောင့်ဘာလေးထည့်ထားလဲတမ္မန်လူတယောက်အတွေ့ဒီအတန်အသက်ရှူတန်အကြောင်းမပြောသေးခင်ဟောက်တန်လေးကိုအနန်နာဂဒေနာရှင်နာဂဒေနာနေရှင်းပြနေ
过家呀呢，肉呢不得越多了噶，水呢不得越多了噶，地拉呢不得越多了噶，他妈的呢不得越多了噶，地伢肉呢不得越多了噶，不能吃了，俺吃。家呀，水的，地拉他妈的比伢啥子你丢了，没了呀嘛。家呀，水的，姑娘水，别地拉他妈的比伢的呢。但们路的要个把路他，阿雷阿金，比路他金没许多嘞。阿雷阿金呢，比路但们路的要啥，也他妈有有里边年年的不顾的包，阿拉爸妈，阿雷阿金呢，路他金没许别没的，都嘛好难穿的烟呢。阿里这阿雷从国家压力，一路也不留，表白来有面呢，好难啊，表断难把的。亚斌喏，他哩哪来的嘛啦？然后母拉把第二天烧过来，他靠老多拍来吧。比闹得起，他好的，比把来水阿得修的张表妹。毛板说阿得修的你不露卡嘛出这里。毛板说别拉越撇水，谁露香你越撇水，阿得修的你阿龙边城里的，边城里的阿在修丹楼，人多把楼开了，毛板为别来，阿板皮拿来开呢，看那楼拿来吧哦，边谁的楼下呢？来谁个来人？看那里人人来，你来吧，我收银呢，阿在修丹的买家楼啊，对每多难的说，阿丹那丹我先别的，阿在修丹也好丹也。阿里嘛，白不过来水，单门路的要。阿在修单要好单要的，八张撇大的，四张撇的，四张撇的那样嘛，单门路的要嘛，好单的苦苦，四个来理解没差不，哥哥来理解没差不，把我表达嘞，哥哥理解没差不啥罢了。阿那把那说的文理出流，没看眼嘞，文理出流的，这差个没听呢，没住，嘛没咋播没，谁念来呢？没咋的，谁个念要弄来呢？所以你就拍下那一天，那时候没打的，打着瓦里波嘛，阿勇兵兵没打，不瓦的那样嘛，身体也难的。文理处理，这得龙修那家的，文理处理修下你的文理处理的了，所以你就拍下那呢，身也难拿呗。打比没，那没打，根本参加了没打不瓦人，多人来不瓦路亚的，长人来不瓦路亚的，矮人来不瓦路亚的，没得也来不瓦路亚的。没打开门，天地一日也不离八路呢，不阿有呀嘞。第一天啥啦？第一天虽然你得弄哇，第二弄下哇，得到伟大美德。所以今嘛路没打都你出嘛，第二得离好些啦。没打开门，天地一日也不离八路呢，不阿能多嘞。阿那巴那说的文理处理没得看嘛，一日也不离八路没呀不。一日也不得八位呀，八嘞，贪钱一日也不，贪呢收烟头嘛，悠悠贪那么呀，我怕路啊嘞，对面林亏个，对面林会贪呀嘞，贪呢把卡嘛，
飘昂塔卡路嘞慢慢的呀嘞，哎啦嘞，等咪咪慢啦，把路嘞把路卡路飘昂塔的嘞，他妈没说明卡子有嘞，是的，所以小罗皮等他嘞嘞飘你呀嘞，你莫说人多把皮多嘞，娘多奶奶，他啦他的等咪咪喏，没路哎的，你你你谁对没脸吧？免息没个不是被吧？喏。那个他个他们那个流泪他个他们给我阿那把那个没谈的把路啊来收银都得他们没有都要把路啊来过家呀过来把路啊们来都啊啊来啊见你啊的后来来见他的家呀不嘛来是的谁不嘛来目的的三里呀不顺地拉过来啊去看呀们他妈的比伢的来骗呀们大家第一年嘛，咱们路得要一转，一在修站里，好啦，没家老被围断，收入线把路压的嘞，看哪里没毛板哦，拿来吧。第二，谁个来过嘞？一千多路人，一在修站里被围的，我他妈没收入，一在怎么入？一在修你啦，修你啦，一旦家啦，家你啦，没家呀不？把路嘞，他妈没收入，怎么入？别门的又抬你啦。摸你啦，摸哪路？没摸屋里，好的啦。谁搞楼下你啦？楼下搞一一里边，好的啦。啥呀呀，没呀呀，家伙嘛没事。啥么来么皮呀？姑娘在表跟那啥么皮没说呢？在手在你把里面啦嘛不 ？No No， 哎罗，第二呀嘛，怎么路一转，在手在你对门的。那但第二呀嘛，哎罗没好陪你的，在手在的。谁讲撇的？好单的嘞，谁讲撇的？所以，哎，哥啊，好单讲啊，五百万你那边了。大家，石头他山，文山南老啊，李建他都得五的他呗。怎么说？石头他山呀，文山南阳，李建他的说的这样，地不古地，咱们没石头他山呀的说这个，八山的也给比比了，把他们山、朱地亚山、戴地亚山、石头他山，深深多了。石头他山的，啊啦，怎么说？啊，这面松对卡不过转数，年产业的不过转数，面松山，这罗么好赔呢？第一道第一赔，那第二农业的不过算，石头他山也一天嘛变什么山说是的。啊，罗北面山文山那边，朱地亚山水库阴阳山来那呢，山说啦，还有这苦的不嘛，水库苏山龙那呢，所以叫水的楼下这么细罗，北面山也也水阴的那边。朱地亚山、德地亚山，阿里嘛，石头塔山老小比所以呢，谁个一没见过人多大比的？他叫石头塔山亚个啥么？石头塔山个啥经营？石龙里的八多行就嘛，顶比你啦，接比你啦。石头塔山个八楼的文山南啊，李建他的都得要的，比他妈顶他的都所以石头塔山个啥时候亚的报告个阿弟干咪个报告了懂呢？现在咱个文山人呢，不过加入，好啦，咱文山的不过，好啦，他妈不过文山人呢，不过了懂没？啊，你罗文山人啊，啊，你山里有八楼啊，李建查那个我地不了懂没？他说，今晚就是个龙里加不他呗，他讲石头大山谷文山人老啊，李建查的不过这屋地的八楼他嘞，八位的高压的，古那个。加压，咱们路条嘛不路动嘞。加压，谁打地拉的嘛的变呀？啊，可加入力劲嘞，一力劲哪个？拔面咋个？拔完哪路动嘞？没他了，没面没啦。拔面抽咋个？拔完哪是力劲差咋个？拔尾咋路没他来？他讲三毛嘛，这里没给多许多。巴黎里吧，太平奶奶多啊，巴黎太平奶啊，怎么没时间了？拔尾咋说？拔尾咋说？力劲差了。李建他都，姑娘阿婆啊，阿姑，家呀谁打？不阿姑阿爸嘞，家呀谁打？地拉的马蹄边，哎谁嘛？李建他的巴维达里出来，瑞比巴维达家呀，巴维达谁打？巴维达地拉，巴维达的马蹄，巴维达边呀，好啦，怎么啦？他说李建他都。巴维达嘎呀，巴维达塞达，巴维达提拉，巴维达达玛提，巴维达比尼亚乌苏阿多，巴维达塞内德加，
ပွားများလေ့ကျင့်ထားသည်ကာယဆိုတဲ့အတွက်အာနာပါနဆိုတာကိုယ်အနေထားရှိရမယ်ဟုတ်ပြီနော်ဒါကြောင့်ဘာဝိဒကာယလေ့ကျင့်ထားသည်ကိုယ်အနေထားဘာဝိဒကာယစိတ်အနေထားဘာဝိဒတိလဘာဝိဒတမာတိဘာဝိဒပညာများတွေရှိတဲ့အတွက်တိလတမာတိပညာတွေနဲ့လေ့ကျင့်ထားတဲ့ပုဂ္ဂိုလ်တည်းတဲ့တမထဘက်မှာပါရမယ်သတ္တုထ ဇံတိုင်အောင်ရရှိတယ်စရုပ်ထဇံတိုင်အောင်ရရှိုံတသက်မဟုတ်ဘူးဘာလုပ်ပြီလဲဝင်စားနိုင်သူတူရဲ့တဲ့သူ့ရဲ့စိတ်ဒီစရုပ်ထဇံထီတောင်ရပြီဆိုရင်သူ့စိတ်မှလှုပ်ရှားမှုမရှိတော့ဘူးတဲ့အင်မတန်ကိုအဲ့ဒီရဲ့သူ့ရဲ့စိတ်ဒီတမထဘက်ကပြောရင်တမာတိရဲ့စွမ်းအားကြောင့်အလွန်ကိုငြိမ်သက်အေးချမ်းသွားပြီ ဒါကြောင့်စရုပ်ထဆန်ရောက်လာပြီဆိုတဲ့ပုဂ္ဂိုလ်မှာဝင်လေထွက်လေသည်ချုပ်နေတယ်အသက်မရှူတော့ဒါပဲเนาะဒါကြောင့်ကျမတို့ကျေးဇူးတော်ရှင်ဖောက်ဆရာတို့ဖျားကြီးတို့ရိပ်သားမှာတမထတွေနဲ့ကျမတို့ကတမထကိုစိတ်ငြိမ်အောင်တမာတိတွေထူထောင်ကြရတယ်ရိုးရိုးတမာတိလေးမထူထောင်ရအောင်ဇန်တိုင်အောင်ထူထောင်ခိုင်းတယ်ဘာလို့လဲဆိုတော့အင်မတန်အကောင်းသော စိတ်ဆွမ်းအားနဲ့တသံရအာယုံပေါ်မှာတည်နိုင်ုံနေမကောက်တသံရတမထကမ္မထအာယုံနေမကဘဲနဲ့ကိုယ်မှာရှိတဲ့ရုပ်နံအာယုံတွေကိုအဲ့ဒီတမာတိဆွမ်းအားနဲ့စိုက်ပြောင်းပြီးတော့ကြည့်ခိုင်းရင်အဲ့ဒါဝိပဿနာဖြစ်သွားပြီ။အဲ့တော့မိမိရဲ့ယုတ်ကိုတမာတိဆွမ်းအားနဲ့မိမိရဲ့စိတ်ကိုတမာတိဆွမ်းအားနဲ့ကြည့်တဲ့အခါမှာယုတ်ကိုလည်းတမာတိဆွမ်းအားနဲ့ကြည့်လိုက်အပြားတစ်ထောက်စာနေရ။နော်
swa ne sai la yin chuma lo yauk de ma ma bou yauk le ba o le shu lo ya de tu ye a yang wa na tu ye anan khan da tu ye a ya da rat da tu thauk tan tha de a phit tha de osa su re ahara da wo be a wi nei bo ga yauk shit ba long ko ai tamari swa ne ta khu si khwe lo ya la shu lo ya de da de be la mo myet si a ji lo thauk la ye a ri shit ba de ma ga tu sao sao ni de zi wit da le le ชุโลยะเนาะตู้เยอจียุคเกลียวก็เลยชุโลยะดาวสักขุปตาระอปาวินยุคเสบ้าสักขุฐัตตกะกะลันอะริโลยุคโกจี้ยินแลไอ้ตมารีซ้วนอ้าเนจี้หน่ายอ๋อซาโลပြောยินกะละซียุคติโอชุหน่ายอ๋อนันโกจี้ยินแลไอ้ตมารีซ้วนเนจี้มะอะริมาสึกโกเลยชุโลยะเดตูเนต้วยณีเดสึกตะไตโกเลยชุโลยะเดอเนซงเนาะสึกตะไต9ปาสึกใต้มาบาราโอชุโลยะเดဒါအပြင်လောဘစိတ်လောဘမှုစိတ်ဖြစ်နေလောဘလည်းပါမင်းစသည်စသည်ဖြင့်အဲ့ဒါမျိုးတွေရှုနိုင်အောင်တမာတိတွေထူထောင်ခိုင်းတယ်။ဒါကြောင့်ပထမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိအစဉ်အဆက်ထူထောင်ပြီးတော့အာနာပါနနဲ့ပဲနောက်ဆုံးသရုတ်ထဇန် level လောက်ရောက်လာပြီးဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုအသက်မရှုနိုင်အသက်မရှုတော့အောင်လွင်လေထွက်လေချုပ်ထွက်သွားတယ်။အဲ့ဒါကြောင့်ဒီသရုတ်ထဇန်အစဉ်ရောက်အောင်လေ့ကျင့်ထားသောပုဂ္ဂိုလ်မှားတဲ့ဝင်လေထွက်လေဆိုတဲ့ဝါယောတိချုပ်သွားပြီအဲ့ဒါကိုသေတယ်လို့သတ်မှတ်လို့မရဘူးနားလည်ပြီနော်ဟလာအနန္တကာယအမှန်ကြီးရတော့အဲ့ဒီဝင်လေထွက်လေမရှူတော့ရင်သေတယ်သတ်မှတ်တယ်ဒါကြောင့်ဝင်တဲ့လေကလည်းမထွက်တော့ဘူးထွက်တဲ့လေကလည်းဟလာဝင်ထွက်တဲ့လေကလည်းပြတ်မဝင်တော့ဘူးဆိုသေတယ်သတ်မှတ်တဲ့အတွက်ကြောင့်ရှင်နာကဒေနာကဝင်လေထွက်လေချုပ်ယုံမြန်နဲ့သေးတယ်လို့သတ်မှတ်လို့မရဘူးဆိုတာရှင်းခဲ့တယ်အခုကြတော့ဝင်လေထွက်လေကိုချုပ်အောင်ဘယ်လိုလုပ်မလဲလို့ပြောရင်ဘေးနားမှာသတ်မှတ်လူတစ်ယောက်ကဟောက်တန်ကြီးပြင်းပြင်းထွက်နေတယ်ဆိုရင်နဲ့သူကသတ်မှတ်လူတစ်ယောက်အိတ်နေတယ်ဟောက်တန်ကြီးကကိုကနားညင်းဘာလို့လဲသူ့ကိုတွန်းပလိုက်တယ်စောင်းခိုင်းလိုက်တယ်နော်အဲအဲ့အမျိုးဆိုရင်တော့ချုပ်သွားပြုတ်သွားတယ်ဆိုရင်နဲ့ဟောက်တန်ဆိုတာစိတ်ကြောင့်ဖြစ်တာတဲ့လေ့ကျင့်မထားပေမဲ့ကာယလေးအနေထားလေးပြောင်းလိုက်ယုံမြနဲ့ဒီအတန်ပြောင်းနိုင်တယ်တဲ့နောက်တစ်ချက်အသက်ရှူတန်အသက်ရှူတန်ကတော့သူကကိုယ်ကာယကိုလည်းလေ့ကျင့်ထားတယ်ဟဟလားစိတ်ကိုလည်းလေ့ကျင့်ထားတယ်သီလသမာဓိပညာတွေနဲ့လေ့ကျင့်ထားတယ်သို့တော့အဲ့ဒီလိုမလေ့ကျင့်တဲ့တမန်လူတယောက်မှာအသက်ရှူတန်ဒီဘယ်လိုအခါမှာဖြစ်တတ်လဲမောပန်းနေရင်လည်းထွက်တတ်တယ်မောပန်းနေရင်ဘာလုပ်ခိုင်းလဲခဏနားလိုက်အသက်ရှူတန်ပျောက်နူးညံ့လာလိမ့်မယ်တဲ့နောက်တစ်ချက်ကဘာဖြစ်နိုင်တယ်လဲသူဒီ
คุณน่ะเบียวตัวลูกใส่ได้ตีลูกเสียนี่แหละเด็กสุดแต่เปลี่ยนได้เด็กค่ะมาเจ้าอยู่พิเศษใส่ตัวการีพิเศษอยู่พิเศษเนาะไอ้ลูกจริงจำไม่ได้ฮาร์ดติดเปลี่ยนแทนนี่เด็กค่ะเด็กสุดแต่เปลี่ยนลูกจริงฮาร์ดเอี้ยมยาลายเนาะแต่น่ารักใส่ได้มียาเนี่ยลูกเดียวเด็กสุดแต่เปลี่ยนเออใส่กูเนียงเลยท่าไรเด็กสุดแต่ย้อนหน้าเนี่ยด้วยเจ้าเด็กสุดแต่ย้อนหอบแต่ย้อนดีใส่จังพิเศษใส่เดชะตัดชะยูดีบาร์เลยวันนี้ทัวร์
地留下来，阿曼出来了，谁的啥话哟？呢，对你的得他有批吧？对的，阿里嘛，咱们路得要嘛，理解没他不？国家也你查嘞，理解没他多嘞，都家也你表面也闹嘛，问你出来啊，认断你呢？好吧，阿等你好等你认断你呢？理解没他多嘞，谁个了？你让看那路开来人呗，阿里阿在修等你，修断你呢？大家理解他比他撇多加呀，把伟大加呀，理解他比多谁把伟大谁大，理解他的把伟大提拉，把伟大他妈的，把伟大别人写的石头他生下你的，不过这样嘛，所以呢，我都也谁的他妈的算阿强，阿龙认得牛犬多的，认得牛犬多比说都嘛写的，好啦。啊，但都的，但没修啦，修你啦，没得有理。多多都嘛是你的，谁家的？雷天难老的，但啊，谁个雷个？没天下的一堆桥呢？啊，但没修啦，修的多多，文理脱离哟。啊，但修的啊，但哟，啥路标呗？文理脱离哟，所以谁的啥话哟？啊，但修但哟，谁的啥？大家好的啦，第一段的哟，现在求您多把的说，高兴啊，阿那巴那阿达达 ，sorry， 阿达达巴达达，尼罗达，记得一句，为了脱离一代修经过求。一旦多少臭年啊，不如老家没来收银，石头他生，也按理解他留下的石头他生，也他都不顾的，问里出里哟，谁的啥话哟哟，阿得修丹哟，谁的啥得他有的过，把嘞臭年啊，露露下把的，把阿片嘞理解他都改呀。理解他都谁的？理解他都地啦？理解他都他妈的？理解他都别人？啥路？比如嘛，巴黎里代表没？巴维达嘎呀？巴维达谁的？巴维达地啦？巴维达他妈的？巴维达别人？阿边理解于？石头他山丹啊？也是文山难道不顾这位谁的？他妈的也算啊讲，石头他生所以，他妈的算啊啦，别人算啊啦，生所以，他妈的算了屁呀没，没所以，别人算啊了屁呀，行啦，为不得哪的，别人也是的，为不得哪阿出没，他讲这个龙里没谁见了，挂石头他生路其他的，哎对。他妈的，算了些别吧。哪里啦？理解他都改呀，谁咋地啦？他妈的，别人写的不过呢。他妈是肉他生啊，但用也是读一不过一谁的？他妈的，算啊叫龙年的六年多吧的。没数了，十龙里的下多嘛，没呀嘛，你这方面说呢？哪里啦？他叫谁来看嘛？这个里的八多，起码他有表白你了。他讲这个年代的看嘛，把些啦，里边奶酪啊，里阿罗细腻的。他讲这个没天下女人多的一桌叫，谁讲起的话有这个嘞，丑多的，阿得输的嘞。修道不？哎，你请讲，怎么说？石头他生 level 老体要多比所以，怎么说？你们修道，怎么说？阿那巴那呢？修完了哩？阿那巴那呢？修的看嘛？哎，老嘛，你们修道是？看到你这样，得也老了，你呀，表表呢？那阿在修道来么？出道所以，阿拉所以，西罗皮亚，怎么说？跑西罗皮亚是嘛？多比这样晓得是西罗皮亚呀？身上急的，你们修大的，得了都，这样你们修的。小鸡的呀，没得的补的，好的啦。
နောက်တစ်ခါခုနပြောသလိုရေနစ်နေတယ်မေ့မျောနေတယ်သူကလည်းအသက်မရှူဘူးတဲ့အမေ့ပိုက်ထဲမှာနေတဲ့သူဆိုရင်လည်းအသက်မရှူဟုတ်လားအမေ့ပိုက်ထဲမှာနေနေအသက်မရှူဒါကြောင့်အသက်ရှူအောင်ခလေးတွေပါဖြစ်လေအပြေမွေးလိုက်တင်မလေးပြန်ဆူရိုက်လိုက်တော့မှနာတော့မှဝါဆိုရှူလိုက်တော့မှလေရလေစရှူတာအဲ့တော့ယောဂီတီတဲ့ပေတဲ့သူလည်းမဟုတ်ဘူးတတိလေးမေမျောနေတဲ့သူလည်းမဟုတ်အမေပိုက်ထဲနေတဲ့သူလည်းမဟုတ်နောက်တစ်ချက်နိရောဓသမဘတ်ဝင်စားရင်လေစိတ်စေတသိစိတ်တစားယူတီချုပ်တာခုနိရောဓသမဘတ်ဝင်စားနေသူလည်းမဟုတ်စိရောဓသမဘတ်ဒီဇမမိတ်ဆွေများအနာဂံနဲ့ယဟန္တာတွေဟုတ်တလားသမဘတ်ရှိပါကိုဝါရတဲ့အနာဂံနဲ့ယဟန္တာယောဂီကသမဘတ်ရှိပါကိုဝါလည်းမရသေးဘူးနိရောဓဆံအနာဂံနဲ့ယဟန္တာလည်းမဟုတ်ဘူးဆိုအခုလေးချုပ်နေတာဘာစွမ်းအားလဲအဲ့ဒါသဒုဋ္ဌဆံစွမ်းအားပဲအဲ့ဒါလေးကိုလေးမရှာနဲ့အဲ့ချိန်မှာကျမတို့ကဝင်လေထွက်လေဆိုတာနှာသီးပြအထင်းနဲ့ခမ်းများမှာကျမတို့ကဘာဖြစ်လဲဆိုတော့နမိတ်တွေထင်နေပြီးပြီအဲ့ဒီနမိတ်တွေကိုကျမတို့ကဇန်နေနဲ့ဟလာနမိတ်ကိုဇန်နဲ့ရှုရတာအဲ့တော့အခုအဲ့ဒီအချိန်မှာသရုတ်ထဇန် level ရောက်သွားပြီဆိုရင်အဲ့ဒီမှာနမိတ်တွေရှိတယ်အသက်ရှူတာမရှိတော့ဘူးအဲ့ဒါမျိုးကြရင်ဆရာတော်ဖရာတွေကနေပေးတာအဲ့တော့ပြောချင်တာကအတတပတတနိရောဓပညာမှာဝင်လေထွက်လေတို့ရဲ့ချုပ်ငိမ့်မှုအဲ့ဒီချုပ်ငိမ့်မှုဒီဘာဖြစ်ရသဒုဋ္ဌဆံရရှိ၍ဝင်စားနိုင်အောင်လေ့ကျင့်ထားသူဖြစ်ရမယ်အဲ့ဒါဆိုရင်ဘာနဲ့လေ့ကျင့်မလဲဘာဝိတာကာယကိုနေထားအဖြစ်ဘာဝိတာစိတ်ထားစိတ်အနေထားအဖြစ်ဘာဝိတာတီလတမာတိပညာနဲ့လေ့ကျင့်ထား၍သဒုဋ္ဌဆံတိုင်အောင်ဘာလို့ရမလဲရရှိရမယ်ရရှိဆိုရင်စကလုံးပါပါစေရရှိပြီးမှဘာလို့မှဝင်စားမယ်အဲ့နှလုံးပေါအောင်ရေးရမယ်ရရှိတာကိုအဘိဓမ္မာသင်တဲ့သူဆိုရင်စားစွာဥဇံရရှိအာဓိကမိကပြီးရင်ဘာလို့ရမလဲအဲ့ဒီဇံကိုဝင်စားရမယ်ဒါကြောင့်ရရှိဝင်စားမယ်ရရှိဝင်စားရုံနေမကောက်ဘာလို့ရမလဲလေ့ကျင့်ထားမယ်အဲ့ဒါလေ့ကျင့်ထားမယ်ဟုတ်တလားအဲ့ဒါကိုဘိဓမာလို့ပြောရင်ဝတိပေါ့ပေါ့ဒါကြောင့်ဒီမှာတော့လေ့ကျင့်တာကိုဘာဝိတလို့တုံးတယ်လေ့ကျင့်ထားတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်သည်သရုတ်ထဆံမှာရတဲ့ပုဂ္ဂိုလ်ရဲ့စိတ်သည်ဇံဖြစ်တဲ့အတွက်ကြောင့်ဘာစွမ်းလို့တုံးမလဲတမ္မာတိစွမ်းအားကြောင့်အလုံးငိမ့်တဲ့နုညံ့သွားတယ်နုညံ့မအတန်မထွက်တော့တာလေနုညံ့သွားတယ်တဲ့ဒါကြောင့်လေဖြစ်လောက်အောင်စိတ်ကမထင်ရှားတော့တာဖြစ်တဲ့အတွက်ထွက်လီဝင်လီဆိုတဲ့အတ္တတပတ္တတယောအသက်ရှူတဲ့နေရောရက်တန်ချုပ်ငိမ့်မယ်ဆိုဒီနေရာလေးကိုအနန္တကာယရဲ့နော်ထွက်လီဝင်လီလေးနဲ့တွေ့ကြရင်ဘုဒ္ဓတရလာပြီထွက်လီဝင်လီဆိုသည်မှာလူဤအသက်မဟုတ်ပါဝါယောတတာဖြစ်ပါသည်ထွက်လေဝင်လေဆိုသည်မှာကိုကာယနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာသောလှုပ်ရှားမှုဖြစ်သည်အဲ့တွဲကာယသင်္ခါရဟုခေါ်ပါသည်ဟရတယ်နော်အားလေးနဲ့တွဲချက်စိတ်ခြင်းလို့ဒါပြင်ထွက်လေဝင်လေဆိုသည်မှာလူအသက်ကိုအထောက်အကူပြုတဲ့အတွဲကြောင့်ထွက်သက်ဝင်သက်ဟုဆိုကြပါသည်ထွက်သက်ဝင်သက်ဟုဆိုတော့လေဒါရအလားထွက်လေဝင်လေသည်အသက်ကြီးမဟုတ်ဘူးအသက်ဆိုတာပါလေဇီဝိတာထွက်လေဝင်လေသည်အသက်မဟုတ်အသက်ရှင်မှုအထောက်အကူပြုတာပဲဖြစ်တယ်သဘောပေါက်သလားဒါကြောင့်သဒုဋ္ဌဆံရတဲ့သူကထွက်လေဝင်လေချုပ်သွားတော့လေမသေးဘူးသူကနားလေပြီလားအဲ့လိုကွင်းဆက်ကလေးကျက်လိုက်ချက်တက်ပြီလားကဲအဲ့ဒါလေးကိုတွဲပြီးတော့ဘုဒ္ဓဘိုင်းဆိုင်ရမှာတပုတ်အနေနဲ့တွဲချက်ထားလိုက်ပါဓမ္မမိတ်ဆွေများလာနိုင်မယ်မိမဲ့ဆိုဒါလေးပဲအဘွားကြတော့ပညာရှိတွေရဲ့ဆွေးနွေးနည်း6ချက်မင်းဆိုရသာတို့ရဲ့ဆွေးနွေးနည်း7ချက်ပြီးပြီကဲနောက်တစ်ခုကျမတို့ပဋိစ္စသမုပ္ပါဒ်မှာထုံးကတော့အဒါနနော်အဒါနဆိုရက်အဒါနရဲ့နောက်မှာဘာပါထားလဲပဋိစ္စသမုပ္ပါဒ်မှာလေအခုဒီမှာပဋိစ္စသမုပ္ပါဒ်မဟုတ်ဘူးနော်အဒါနပညာလာထားတယ်ဒါကြောင့်ကျမတို့ပဋိစ္စသမုပ္ပါဒ်မှာတော့အဒါနနဲ့ဘာပိုင်းလာလဲကာလအနေနဲ့ရှိတဲ့တရားတွေဆိုပြီးခွဲထားတယ်အခုဒီနေရာမှာအချိန်ကာလအနေနဲ့မဟုတ်ဘူးเนาะအဲ့ဒီမှာအဒါနပညာအချိန်ကာလဆိုင်ရအဲ့ဒီမှာအချိန်ကာလဒီဘယ်နှမျိုးလဲစာလုံးကြီးမကြည့်နဲ့ကျမတို့ကာလဒီသုံးဖြာပြီးသွားရင်အတိတ်ဖြစ်နေစေသည့်ပစ္စုပ္ပန်နောင်ဖြစ်လက်တန်သည်အနာကအဲ့ဒါနဲ့ကာလနဲ့တွေ့တော့အတိတ်ကိုအတ္တိတ
မဖြစ်လာသေးအနာဂတ်ကာလပြီးပစ္စုပန်ဖြစ်နေတာအတိတ်နဲ့အနာဂတ်ရဲ့ကြားမှာပစ္စုပန်ပေါ့ဒါကြောင့်ဒီနေရာမှာရှေးကြာသောအချိန်ကာလ၃မျိုးဒါကြောင့်အတိတ်ကိုဒီနေရာမှာအတ္တီတောအတ္တကာလကအတ္တဒါကြောင့်အတ္တီတောအတ္တကုန်ပြီးသွားသောအချိန်အတိတ်အနာဂတ်ောအတ္တမရောက်လာသေးတဲ့အချိန်အနာဂတ်ပိစုံပန်သောအတိတ်နဲ့ကုန်လွန်ပြီးသောအတိတ်နဲ့မရောက်လာသေးသောအနာဂတ်တို့ကြားလက်ရှိရောက်နေတဲ့အချိန်ကိုပစ္စုပန်လို့သုံးတဲ့အတွက်အဲ့ဒါကိုဘာလို့သုံးလဲပစ္စုပန်နောအတ္တာအတ္တီတောအောအောနဲ့သုံးတယ်အတ္တီတောအတ္တာအနာဂတ်တောအတ္တာပစ္စုပန်နောအတ္တာကာလကိုအတ္တာလို့သုံးတယ်အတွန်းလိုလဲသုံးတယ်အတူတူပဲကာလဘနပါသုံးပါအတ္တောအတ္တအတိတ်ကာလအတိတ်ကာလဆိုသည်မှာကုန်သွားပြီးသောအချိန်အနာဂတ်ောအတ္တအနာဂတ်ကာလဆိုတာမရောက်လာသေးသောကာလမရောက်လာသေးသောအချိန်ပိစုတ်ပန်သောအတ္တပိစုတ်ပန်ကာလဆိုသည်မှာဖြစ်ပြီးအတိတ်နဲ့မရောက်လာသေးသောအနာဂတ်တို့ဤကြာအလေလောက်ရှိရောက်ရှိနေတဲ့အချိန်ညပြီလားဒါကြောင့်အတ္ဒါနပညာဆိုရင်အချိန်ကာလဆိုင်ရာနဲ့ကျင်းအချိန်ကာလ၃ပါအတိတ်ပစ္စုပန်အနာဂတ်ဖြစ်ပါသည်ရပြီနော်အဲ့ဒီမှာမှကျမတို့ကကြဲ့ရမှာလေးကဒါလေးဒါကြောင့်ဒါလေးဒီကျမဇရာအကြီးလေးလှုပ်ပေးထားတယ်မှတ်စုဒါကြောင့်အချိန်ကာလရှိတဲ့တရားများအချိန်ကာလရှိတဲ့တရားဆိုရင်အချိန်ကာလဘယ်နှမျိုးလဲအတိတ်ပစ္စုပ္ပန်အနာဂတ်ကာလဘယ်နှပါ၃ပါအဲ့ဒါကိုအဘိဓမ္မာစကလုံးလေးဆရာတော်ထင်မှာမပါဘူးကျွန်မအမှတ်လို့လွှဲအောင်ထည့်ပေးထားတယ်၃ပါကိုပါဠိလိုတေးကာလ၃ပါဖြစ်တဲ့အတွေ့ဒါကိုကျွန်မက၃ပါကိုပါဠိလိုတေးနော်အဲ့တော့ကာလရှိတဲ့တရားဖြစ်တဲ့ကြောင့်တေကာလိကအချိန်ကာလ၃ပါးရှိတာကိုတေကာလိကအချိန်ကာလရှိတဲ့တရားများမေးလို့ရတယ်အချိန်ကာလရှိတာလို့ပြောရင်အချိန်ကာလမရှိတာပါလာတော့မယ်အဲ့တော့အချိန်ကာလမရှိတဲ့တရားဒီအချိန်ကာလမရှိတဲ့တရားလေဆိုကာလ၃ပါးမရှိတာကိုကျမတို့အဘိဓမ္မာမှာကာလဝိမုတ္တလို့သုံးတယ်။အချိန်ကာလရှိတာဒီတေကာလိကအချိန်ကာလမရှိတာဒီကာလဝိမုတ္တတခါတည်းစာချက်ပေးလိုက်မယ်နော်အတန်းထဲမှာရအောင်သွားအဲ့ဒီမှာကျမတို့ကချက်တဲ့နေရာမှာဒါကြောင့်ကျမကခွဲချပလိုက်တယ်ဆရာတော်ဖះဟောတဲ့စာအုပ်တိချဖတ်ပြီးတော့ဓမ္မမေဆွေတို့စာချက်လွဲအောင်ဆွဲထုတ်လိုက်တယ်အချိန်ကာလရှိတာဖြစ်စေမရှိတာဖြစ်စေနှစ်မျိုးကျင်ပုံကိုနောက်တစ်ချက်တရားနှစ်ခုခွဲကြည့်လိုက်မယ်ဟုတ်ပြီနော်အချိန်ကာလရှိတဲ့ပုံကိုအချိန်ကာလမရှိရှိတဲ့တရားဒါမကြည့်နဲ့အချိန်ကာလရှိရဆိုအခုကျမတို့ကအခုဒီဘယ်ဘဝမှာလဲလူဘဝလူဘဝဒီပါလဲပစ္စုပန်ပေါ့သိကြလားလိုက်စဉ်းစားစာအုပ်မကြည့်နဲ့စာအုပ်မကြည့်နဲ့စာအုပ်မစဉ်းစားခိုင်းကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးဝိမန္တနာအမလဲလေဉာဏ်ရည်ဉာဏ်သွေးလေးနဲ့မေ့ကြည့်ခြင်းလေဘယ်လောက်ဉာဏ်ရည်ဉာဏ်သွေးထက်တယ်လဲလို့ဖြည့်ပြီးသွားပြီသူဘာပြန်ဖြေရမလဲ။နော်မေးပြီးသွားပြီလို့ပြောရင်ဖြေပြီးသွားပြီဖြေရမှာပေါ့ဟုတ်တယ်လား။အခုကကျမဖြေပြီးသွားပြီဆိုရင်ဘာဖြေပြီးတာလဲလို့ဖြေရမှာ။ဟုတ်ပြီနော်။ကဲအခုလက်ရှိလူဘဝသည်ဘယ်ကာလ။ပစ္စုပန်ကျမတို့ညံရင်ညံသွေးနဲ့မေးမယ်။ပြီးခဲ့တဲ့ဘဝသည်ဘာလဲ။လူဘဝလာခဲ့ပြီဆိုတော့ပြီးခဲ့တဲ့ဘဝသည်အတိတ်ပေါ့။ဟုတ်ဘူးလားကျမတို့တွေနောင်ဘဝရှိအောင်မလားရှိအောင်မလားမင်းဖြစ်စောင်းမကြည့်နဲ့
จะมาลุดรีนางบอกว่าชี้ออกมาล่ะนางบอกว่าตัวออกมาล่ะนางบอกว่ามาตะพันเปลี่ยนเลยเสร็จๆออกมาล่ะถ้าหมดเยอะสักการณ์นางบอกว่าจะมาลุมวยออกมาล่ะมวยออกมาล่ะลูกเปล่าเองจะมาลุไม่รู้ผิดมั้ยมวยแม้สวยอนาคตสิล่ะบ่บาลุจะมาลุดรีนางบอกว่าเปลี่ยนมวยออกมาเลยบาลุเลยကဲသင်ပြီးတဲ့ဟာလေးနဲ့မေးမယ်ကျမတို့နောင်ဘဝဘာလို့ပြန်မွေးဦးမှာလဲကျမတို့တွေကိလေသာတွေမှမပယ်နိုင်သေးတာဟုတ်တယ်လားကိလေသာကိုပယ်ပြီးတဲ့ဖရာယဟန္တာတွေဆိုရင်နောင်ဘဝမမွေးတော့ရင်အနာဂတ်မရှိတော့ဘူးဟုတ်လားကျမတို့တွေနောင်ဘဝမွေးဦးမလားဆိုရင်ဆရာမမွေးမလားမမွေးမလားမသိဘူးတော့မဖြေနဲ့လေသင်ပြီးသွားတဲ့စာနဲ့ပဲနောင်ဘဝမွေးဦးမလားမွေးဦးမှာဓမ္မမိတ်ဆွေတော့မသိဘူးဂျမကမွေးဦးမှာဘာလို့လဲကိလေသာတွေကိုဘလောက်ပယ်ပြီးသွားပြီလဲကိလေသာ၁၀ပါးတည်းကဒိဋ္ဌိနဲ့ဝိသိကိစ္စလောက်တော့ပယ်ပြီးပြီလားပယ်ပြီးရင်သောတာပန်ပေါ့သောတာပန်ပေါ့ဒါဆိုရင်ရောသောတာပန်တယောက်ကပြန်မွေးဦးမလားသူကဒိဋ္ဌိနဲ့ဝိသိကိစ္စပဲပယ်ရသေးရင်ကျန်တာတွေကျန်သေးတဲ့အတွက်ကြောင့်မွေးဦးမှာကမရကနဲ့ဗျာပါဒအထိပယ်ပြီးသွားတဲ့အနာခံကိုပြန်မွေးဦးမလားအမွေးဦးမှာပဲသူကကျန်တာတွေကျန်နေသေးတာလုံးဝတော့မပယ်ရသေးတဲ့ပုထုရှင်ကတော့ပြောမနေနဲ့ဟောဒီလိုညီကြီးလက်နဲ့ပုတ်ရေလွဲခြင်းလွဲမယ်ကျမတို့သေးကြတယ်ဟုတ်လားမွေးဦးမှာဆိုရင်နောင်ဘဝမှာပြန်မွေးဦးမယ်ဆိုအနာဂတ်ရှိဦးမှာလားလို့ဘယ်နှကာလလဲဘယ်နှဘဝလောက်ပြန်မွေးဦးမလဲတော်တော်ပဲဆိုရင်တော့အများဆုံးခုနှစ်ကဘဝပေါ့အဲအဲ့လိုပြောလို့ရတာပေါ့တက္ကရာကံဆိုရင်တော့အများဆုံးတဘဝပေါ့ဟုတ်တယ်လားနော်အနာကံဆိုရင်တော့တေချာတဲ့ကာမဘုံမလာတော့ဘူးလေကဲပုထုဇဉ်ဆိုရင်ဘယ်နှဘဝမွေးမလဲပြောနိုင်ဘူးဖြစ်သွားမယ်ဆိုအနာကပေါင်းများစွာရှိအောင်မယ်ဆိုရင်ကျမတို့နောင်ဘဝမှာအနာကရှိမဲ့သူသည်ပစ္စုပန်ကိလေသာမပယ်ရသေးဘူးမပင်ရသေးဘူးဆိုတော့အတိတ်ကောရှိခဲ့လားမရှိဘူးလားဒါဆိုရင်အတိတ်ပစ္စုပန်အနာဂတ်ကာလ3ပါးရှိသောပုဂ္ဂိုလ်များဆိုရင်ကြက်လို့ရပြီကာလ3ပါးလုံးရှိတဲ့တေကာလိကပုဂ္ဂိုလ်များဒီကိလေသာကိုလုံးဝမပင်ရသေးသောပုထုရှင်တစိတ်တရေသာပယ်ပြီးကျွင့်ကြံနေသေးသောသောတာပန်တက္ကရာကံအနာဂတ်များသည်တေကာလိကကာလသုံးပါးရှိသောပုဂ္ဂိုလ်များဖြစ်ပါသည်။စောက်ကြီးတဲ့အစာမေ့ရင်တော့မှကိုယ်နဲ့တိုက်ပြီးကြည့်လိုက်စာစာဖြေလို့ရပြီ။ဒါဆိုရင်ဆက်ပြီးပြောလိုက်မယ်။အချိန်ကာလမရှိတော့တဲ့နောက်တဖန်ပရိသန်ဒီလည်းမနေတော့ဘူးပုဂ္ဂိုလ်များသည်ဘယ်ပုဂ္ဂိုလ်လဲ။ဖယားပစ္စေကဗုဒ္ဓယဟန္တာတွေကြက်လို့ရသွားပြီ။ရပြီလား။ရပြီနော်ကဲမဆူလေးကိုကြည့်မယ်။ကျွန်မအဲ့လိုစာချက်ပေးလိုက်တယ်။ကဲအချိန်ကာလရှိသောပုဂ္ဂိုလ်တေကာလိကရှိသောပုဂ္ဂိုလ်မှာသေပြီးဘဝများရရှိရမည်ပုဂ္ဂိုလ်သည်ပုထုရှင်ကိလေသာလုံးဝမပယ်ရသေးသောပုထုရှင်ကိလေသာကိုတစိတစိသပယ်ပြီးကျန်နေသေးတဲ့သောတာပန်တက္ကရာကံအနာဂတ်များသည်သေပြီးနောက်ဘဝများရပြီးတော့အချိန်ကာလ3မျိုးလုံးရှိတဲ့ပုဂ္ဂိုလ်များဖြစ်ပါသည်ဒါကိုတေကာလိကပုဂ္ဂိုလ်လို့သုံးပါသည်ဗာလေသေးပြီးတဲ့ဘဝတွေအတိတ်ဖြစ်သွားပြီဟုတ်တလားသေခဲ့ပြီးတဲ့ဘဝတွေဒီအတိတ်အခုကနောင်ဘဝဖြစ်မှသည်အနာဂတ်လက်ရှိဖြစ်စေဘဝတွေပစ္စုပန်ဖြစ်တဲ့အတွက်ကာလ3ပါးလုံးရှိသောပုဂ္ဂိုလ်များသည်စာကျက်လို့ရမလားလို့ကဲဒီဘက်နဲ့တွဲချက်လိုက်မယ်အချိန်ကာလမရှိတဲ့ကာလဝိမုတ်တဆိုတဲ့ကာလ3ပါးလုံးမရှိတဲ့ပုံကိုယ်တွေကိုပြောပြပါဆိုရင်ဘာဖြစ်လဲကိလေသေးပြီးရင်ဘဝပြတ်သွားမယ်ပုံကိုယ်တည်ဖေးရလဲယဟန္တာဘာလို့လဲကိလေသာတွေအာတဝတွေကုန်သွားပြီဖြစ်တဲ့အတွက်ကြောင့်နောက်ဘဝတွေမရှိတော့ယုံ nant ခန္ဓာတွေလဲကိလေသာငြိမ့်ပြီးရင်ယုံ nant ခန္ဓာတွေလဲငြိမ့်သွားပြီဖြစ်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်အတွက်အချိန်ကာလမရှိတော့ပါစာချက်ပြီးရမလားရှင်။နော်တထိုင်နဲ့လဲတင်လိုက်တယ်တထိုင်နဲ့လဲရသွားပြီမှတ်မိပြီလား။ကဲဒါဆိုပုဂ္ဂိုလ်ပြီးသွားပြီတရားအချိန်ကာလရှိတဲ့တရားအချိန်ကာလမရှိတဲ့တရားဒီကျမစာချက်ပြီးခြင်းတယ်ရပြီနော်စာကျက်ပေးမယ်ဆိုဒီစာအုပ်ကိုမကြည့်သေးဘူးကျမတို့စာကျက်ပေးမယ်
ธรรมะไม่สวยรู้สิอภิธรรมถะเตยาปนบาสิบาตะเลยอภิธรรมถะเตยาปนบาสิเลยงาบาท่องมาဟုတ်တယ်เนาะอภิธรรมถะเตยางาบาบาดิเลยปรมัตถะเตยา4บาเยปรมัตถ์เกนอกตะคูอ่ะบาเลยปัญญาเกอภิธรรมสูดาปรมัตถ์ดิโอปัญญาก็ตื่นท่าล่ะဟုတ်ดล่ะရှင်ဒါဆိုอภิธรรมถะเตยา4 5บาဖြစ်ပါတယ်အဲ့ဒီဘိဓမ္မထတရား5ပါးမှာကျမနဲ့လိုက်ပြောအိမ်ငိုက်မနေနဲ့စာကြက်မှာเนาะဘာတွေလဲစေစေတသိက်ယုတ်ဟုတ်လားပြီးရင်ပါလေနိဗ္ဗာန်ဒါပရမတ်ထတရား4ပါးအဲ့ဒါကိုခေါ်ဝေါ်ထားတော့ပြညာဟုတ်တလားအဘိဓမ္မသင်ထားတဲ့သူဆိုရင်အဲ့မှာအချိန်ကာလရှိတဲ့တရားမရှိတဲ့တရားအဲ့မှာအဖြေထွက်နေပြီ။နော်အဲ့ဒါကျမအဲ့လိုစာချက်ပေးချင်တာ။ဒါဆိုရင်အဲ့ဒီကနေဆက်သွားမယ်။တသိတတဝတယောက်မှာပရမတ်ထတရားဘယ်နှပါးရှိတယ်လဲ။တသိလို့ပြောရင်တသိတတဝတယောက်မှာပရမတ်ထတရား3ပါးပဲရှိမယ်။ဟုတ်သလား။ဒါကြောင့်တသိတတဝမှာရှိတာစိတ်စေတသိဆိုတဲ့နံတရားရေရုပ်တရားရဲ့ဖြစ်ပါတယ်အဲ့ဒါဒီစိတ်စိတ်တသိရုပ်တွေရှိနေတာရုပ်နဲ့နံရှိတာခန္ဓာလို့သုံးလားမသုံးလားခန္ဓာလို့သုံးနေဟုတ်သလားဟုတ်သလားလို့အဲ့ဒီခန္ဓာတွေချုပ်ငိမ့်သွားတာဒီပါလေနိဗ္ဗာန်ဒါကြောင့်နိဗ္ဗာန်ဒီခန္ဓာမဟုတ်ခန္ဓာဝိမုတ်တရားဖြစ်သွားပြီဟုတ်ပြီနော်ဒါဆိုစိတ်စေတသိက်ဆိုတဲ့ခန္ဓာကြီးတွေရှိတဲ့ပုဂ္ဂိုလ်ဒီမှာစိတ်နဲ့စေတသိက်တို့သည်တတ္တံကြည်ကြံစိတ်စေတသိက်တို့သည်တတ္တံအာဖြင့်ဥပတိပင်ရှယ်လို့ရှိကြတယ်ဥပတ်ဆိုတဲ့ဖြစ်ခြင်းပင်ဆိုသောပြည့်ခြင်းရှိတယ်ဒါဥပတ်ဖြစ်တယ်ပင်ပြက်တယ်မပြက်ခင်တည်နေတာကိုထီလို့သုံးတယ်ဟုတ်တလားဥပတ်ဆိုတာဖြစ်ပြီးတယ်ဖြစ်သွားတယ်ဖြစ်ပြီးသွားပြီးပင်ဆိုတာကမချုပ်သေးခင်အဲ့တော့ထီကာလဆိုတာဖြစ်စေဖြစ်စေထီကာလကကြည့်ရင်ဥပတ်ဆိုတာဖြစ်ပြီးပြီးပင်ဆိုတာမဖြစ်သေးဘူးဒါကြောင့်ဥပတ်နဲ့ပင်ကြားမှာရှိတာကိုထီကာလလို့သုံးတယ်။အဲ့ဒီထီကာလသည်ပစ္စုပန်ကာလပဲ။ဟုတ်တလား။ဖြစ်ခဲ့ပြီးတာသည်အတိတ်ပစ္စုပန်ဘက်ကကြည့်ပစ္စုပန်ဘက်ကကြည့်ရင်ဖြစ်ခဲ့ပြီးတာသည်ဥပတ်မဖြစ်သေးတာသည်ပင်သည်အနာဂတ်ဒါကြောင့်ဥပတ္တိပင်ဆိုပြီးတော့ကာလ3ပါးရှိတာဒီစိတ်ဆိုရင်ဥပတ်ခဏထီခဏပင်ခဏရေလို့เนาะဥပတ်ကခဏငယ်တစ်ချက်ပင်ကခဏငယ်တစ်ချက်ထီလေးကလည်းခဏငယ်တစ်ချက်စိတ်စေတသိက်တို့ဒီဥပတ္တိပင်ခဏငယ်ဘယ်နှချက်ရှိလဲ3ချက်ရှိတဲ့အတွေ့စိတ်မှာထီဘက်ကကြည်ရင်ဖြစ်စေစိတ်စိတ်တသိက်လည်းဒီတိုင်းပဲစိတ်စေတသိက်တို့သည်စိတ်တဲ့ခဏတချက်ခဏငယ်3ချက်ရှိတယ်ဥပတ်ခဏငယ်တချက်အစဥပတ်ဖြစ်စခဏငယ်တချက်ဖြစ်စေထီခဏငယ်တချက်မဖြစ်လက်တန်သောဘင်းခဏငယ်တချက်ဆိုဥပတ်ထီပင်ကာလ3မှာရှိတဲ့အတွေ့ဖြစ်စေဥပတ်ဘင်းကနေကြည်ရင်စိတ်စေတသိက်တို့မှာဖြစ်ပြီးတဲ့ဥပတ်ဒီအတိတ်မဖြစ်သေးသောအနာဂတ်ဒီဘင်းဖြစ်ပြီးသောအတိတ်ဒီဥပတ်ဆိုပြီးတော့ဥပတ်ထီပင်ရှိရင်ကာလ3မှာရှိဦးလားဒါစိတ်စေတသိက်နံအဲ့တော့စိတ်စိတ်တသိက်တွေမှာဒီစိတ်တွေဒီစိတ်တသိက်တွေချုပ်သွားရင်နောက်စိတ်တွေဖြစ်သွားတဲ့အတွက်ကြောင့်စိတ်စိတ်တသိက်တို့ဒီဥပတ္တိပင်ရဲ့လို့ခဏငယ်သုံးချက်ရုပ်တရားဖြစ်ခဲ့ရင်တော့ဒီနေရာမှာဥပတ်ကဖြစ်ပြီးခဏငယ်တစ်ချက်မဖြစ်သေးတဲ့ဘင်ခဏငယ်တစ်ချက်အလေးမှာထီခဏငယ်49ချက်ဟုတ်လားရုပ်ဆိုရင်အဲ့ဒီရုပ်တရားကြရင်အလေးခဏငယ်49ချက်ဘက်ကနေကြည့်ရင်
အလဲခဏငယ်49ချက်သည်ဖြစ်စေဖြစ်ပြီးတဲ့ဥပက္ခဏငယ်သည်အတိတ်မဖြစ်သေးတဲ့ဘင်ခဏငယ်သည်အနာဂတ်ဒါဆိုရင်ဥပတ္တိဘင်ကာလ3ပါးလုံးရှိတဲ့တရားသည်ဘယ်ဟာလဲလို့ပြောရင်စိတ်နဲ့စေတသိက်ရုပ်တို့သည်ဥပတ္တိဘင်ရဲ့လို့ဥပတ္တိဘင်ရဲ့လို့အချိန်ကာလရှိလားမရှိဘူးလားအဲ့ဒါကြောင့်အဲ့ဒါဒီကာလ၃ပါးလုံးရှိတဲ့တေကာလိကတရားကိုပြောပါဆိုစိတ်စေတသိက်ရုပ်တို့သည်တေကာလိကမိဤနိဗ္ဗာန်ဆိုတာအချိန်ကာလမရှိတဲ့အတွေ့ကာလဝိမုတ်တာပညာတည်းလဲအခေါ်ဝေါ်ပဲဖြစ်တဲ့အတွေ့ကာလဝိမုတ်တာအဘိဓမ္မာမှာတတရားဇင်ပစ္စည်းပိုင်းမှာတေကာလိကကာလဝိမုတ်တာဆိုရယ်ဇယားလေးကြံကြည့်ရင်စေစေတသိယုတ်တုတီတေကာလိကမိဤနိဗ္ဗာန်ပညတ်တိကာလဝိမုတ်တာမိဤရသလားရသလားဒါသည်စေစေတသိတွေအခုဖြစ်နေတယ်ကဲကျမတို့ပြောအောင်ဖြစ်ပြီးသွားတဲ့ဖြစ်ပြီးတော့ကျမတို့ခုနလေးကဖြစ်သွားတဲ့စိတ်စေတသိက်တွေသည်အခုပြန်ယူလို့ရသေးလားမရတော့ဘူးဖြစ်ပြီးသွားတဲ့စိတ်စေတသိက်ရုပ်တရားတွေပြန်ယူလို့မရတော့ဘူးဘဝတစ်ခုလုံးမှာမနေ့ကစိတ်စေတသိက်ရုပ်အခုနလေးကဖြစ်သွားတဲ့စိတ်စေတသိက်ရုပ်ယူလို့မရအောင်အခုရှိနေတာပါလေဖြစ်စေစိတ်စေတသိက်ရုပ်ပဲဖြစ်စေစိတ်စေတသိက်ရုပ်ပဲယူလို့ရတယ်ဖြစ်ပြီးတာယူလို့မရဘူးဖြစ်ပြီးတဲ့အချိန်ကာလတွေရောပြန်ယူလို့ရလားဖြစ်ပြီးတဲ့အချိန်ကျမတို့10နာရီအချိန်ကိုကြော်ခဲ့ပြီ10နာရီအချိန်ပြန်ယူလို့ရလားမရတော့ပြီးခဲ့တဲ့နှစ်တွေမွေးနေ့ပေါင်းများစွာပြန်ယူလို့ရသေးလားဒါဆိုပြန်ယူလို့မရတာအချိန်ကာလတွေပြန်ယူလို့မရတာဖြစ်ပြီးသောစိတ်စေတသိက်ရုပ်တွေပြန်ယူလို့မရတော့ဘူးရှင်သိကြလားအခုရှိနေတာဒီဒီစိတ်စေတသိက်ရုပ်တွေဒီကာလသုံးပါရှိတယ်နားလည်ပြီနော်အဲ့ဒါလေးမှတ်လိုက်ရင်လွယ်သွားပြီကဲဒါဆိုကြည့်အောင်ဒီလျာလေးကိုကြည့်လိုက်အောင်ကာလအချိန်ကာလမရှိတော့တဲ့တရားများဆိုရင်အချိန်ကာလမရှိတဲ့တရားတွေကိုကြည့်ကုံဆုံးပြီးတော့အချိန်များပြန်ယူ၍မရတော့တဲ့အတွေ့ကြောင့်မရှိတော့ဘူးကာလဝိမုတ်တာဟုတ်လားပြီးရင်ဖြစ်ပြီးပြည့်သွားပြီးတော့သင်္ခါရဆိုသောယုံနံတရားတွေပြန်ယူလို့မရတော့ဘူးရှင်းလားဖြစ်ပြီးတဲ့ကုသိုလ်စိတ်တွေဖြစ်ပြီးတော့အကုသိုလ်စိတ်တွေပြန်ယူလို့မရတော့ဘူးသို့တော့အဲ့ဒီကုသိုလ်အကုသိုလ်လုပ်တဲ့ယုံနံနေပြန်ယူလို့မရပေမဲ့ तू ကတတိလေးတွေတော့ဆရာတော်ဖေဟာပြောတဲ့စကားအတိုင်းပဲ online ထဲမှာမြုပ်နှံပေးလိုက်တယ်ဟုတ်သလားကမ္မတတိဆိုမြုပ်ပေးလိုက်တော့အကျိုးကတော့ပေးအောင်မှာအဲ့ဒီလုတ်ခဲ့တဲ့ဘနဲ့ကဖះရှိခိုးထားတယ်စွန်းတော့ကတ်ထားတယ်ခုနစာတင်ထားတဲ့စိတ်စေတသိယုတ်တွေသည်ကုန်သွားပြီပြန်ယူလို့မရတော့ဘူးနားလေပြီเนาะဒါဆိုနှစ်ချက်အချိန်ကာလအနေပြန်ယူလို့မရတဲ့ကာလဝိမုတ်တာတရားတွေပြောရင်ကုန်ပြီးသောအချိန်ကာလတည်းကုန်ပြီးသောဖြစ်ပြီးဖြစ်ပြက်ပြီးသွားသောအချိန်ကာလကြတော့ကုန်ဆုံးပြီလို့ရေးမယ်ကုန်ဆုံးပြီအချိန်ကာလများပြန်ယူလို့မရတော့ဘူးမရှိတော့ဘူးဒါကဖြစ်ပြက်ပြီးသွားသောယုံ nant သင်္ခါရတရားများပြန်ယူလို့မရတဲ့အပြင်ခုနကကြက်လိုက်တဲ့အချိန်ကာလမရှိတာသည်နိဗ္ဗာန်နဲ့ပြညာကာလဝိမုတ်ဖြစ်သောနိဗ္ဗာန်ပြညာညလားဒါဆိုရင်ကာလဝိမုတ်ဆိုတဲ့ဒီဘက်တချမ်းလေးကအလွယ်ဆုံးလေးပဲအချိန်ကာလမရှိကြသောကာလဝိမုတ်တပုဂ္ဂိုလ်လို့ပြောရင်တေဘီဘဝပြတ်သောယဟန္တာဖရာယဟန္တာဘာဖြစ်လို့လဲကိလေသာအာတဝဥပါဒံညာအကုန်ထည့်လို့ရတယ်နော်
那五百人是等于变品没？五百人不是变品多？阿多我是等于变品没？阿多我们是不是多？喏，大几里多几里大是变没有没？那几里多几里大不是？他连哪一话？几里大路标标？阿多我路标标？五百人路标标？几里大阿多我五百人这样面工作都偏比谁个不大？人很大度的 number one 没是多吧？那么我们现在的路地不挖，又看那个嘞，年多一批的追涨，而且噶啦没许多，噶啦为某大包谷面批把地，怎么入不出钱啊咯？而且噶啦的小马啦，批你这个咯，别上班，批个别的不挖包面耍的阿爹，那给你咱们工地的月下来吃的欧面的阿那个。他来的呢啊钱嘎啦没洗多多不顾啊钱嘎啦洗多不顾快乐下呗啊钱嘎啦没洗的得呀呀啊钱嘎啦没洗的嘎啦为某大得呀呀嘛公送多比多啊钱嘎啦呀撇比撇比多多有难定卡啦呀嘎啦为某大撇到那半比年都撇把的没乖没乖没奶奶这卡里这边来的喏大里里不都大里啊他没嘛因为喏他说因啊请嘎啦是的嘎啦问大这个里个不够说因这边那不话下是欧美给你打没被压的多给你打军舰里多给你打没被压的大家不出声给你打白肉白的军舰里的多大班的给他看那看不够面的嘎啦是吧的啊哭别手板不挖的别手板让你谁不挖的别谁不挖的别手板撇开比他的的阿爹，给你打么西月十来七点家，我嘛给你打工么白阿爹的转十来七点嘛的阿那个，啥子比他撇把西，阿爹的累的拉没开比，啊钱嘎拉西的，地嘎里嘎地阿的哎呀，你哪里开的？哎呦，开咋的？啊钱嘎拉西的，地阿的的巴里嘞，对嘛子？那不话过，不地等你就比没阿江，阿江对呀，阿江路表演没吧？孤独呢？阿孤独，阿就话未必哩，喏，后边喏他说，那不话不地等你就比没阿江对呀？你还说不地等你就那不话不地等你就比没阿江对呀的干部他妈没水面啊？好的啦。啊江苏的呀孤独呢啊孤独好不啦他说天马巴嘞孤独呢啊孤独那不哇不地等你就苦悲米啊江的呀呀妈孤独啊孤独多多孤独呢啊孤独路那苦的一路没有不信啊大家这妈没睡眠阿姑都嘎罗地家的那不哇不地等你啊就悲马悲别个做过别门嘞，阿白里帮过，阿做别马包阿古多阿得家嘞。那不话不离单的做过别马的，孤独路单行路没阿不行，阿拉啥子别钱呐？孤独也得把话的，阿古多个三年时的，孤独也得把话的，那啥子时的？孤独个回来路是因老几孤独。老几孤独噶十困难吧，老够的啦孤独，离吧，好吧啦。而孤独路单门是来人，那三年只爬上去的。老几孤独十困，老够的啦孤独。他说：“老几说啦，老家东巴进来的孤老几路都，老几孤独十困难过，没有啥困难人。老几孤独十困难过，困难人。”嘎嘛孤独是吧如吧孤独阿吧阿如吧孤独离吧孤独说的嘛高内的不阿别给内的不高内阿就别打屁的追着
กุฎูเจ้าเหย่าเมบวรนี่มันตะเหมะติปริตันนี่อนีเนี่ยกุฎูเจ้าเหย่าเมบงบวรนี่อกုံลงติตุกะติจีเวอกุฎูเจ้าเหย่ามาทุกข์ติဟုတ်တယ်လားกุฎูเจ้าเหย่ามาทุกข์ติဖြစ်တဲ့အတွက်ကာမကုฎูติဘယ်ကိုအကျိုးပေးမလဲကာမตุกะติခုနှစ်ဘုံလူဘဝနှစ်ဘဝကိုရှောင်မယ် รูปกุฎูงาบะปรมสันตุริยสันตุริยสันสรุฏฐสันปิสมสันกุฎูโทติรูปเพมะโพ7ชอบงูอโจปิเมอรูปกุฎูติอรูปเพมะโพยมชิเวนันนิชิเดอรูปะ4โพดาสุยิโลกิกุฎูโทติเบโกอโจปิตะเลตุกะติโสตุก้องโตกะติลายาผิดเดตุกะติ 29ဘုံကိုအကျိုးပေးလိမ့်မယ်ဟုတ်လားရှင်စာချက်ဖို့ပြောတာအလို့ကြာဆောင်မမရေးဆံမလို့ဘူးမှတ်မိအောင်ပြောတာအကုသို့ဆိုတဲ့အကုသို့ဆိုတာမကောင်းတဲ့သဘောအပြည့်ရှိတဲ့သဘောအကုသို့ကတော့အကျိုးပေးမှာပါလေမကောင်းတဲ့ဘုံဆိုတော့ဒုက္ခတိဆိုတာအပေ၄ဘုံကိုအကျိုးပေးမှာပေါင်းလိုက်ရင်အကုသို့ကြောင့်ရောက်မှာအပေ၄ဘုံ လောကီကုသိုလ်ကြောင့်ရောက်မှာသူဂတိ29ခုပေါင်းလိုက်တတဝါတို့တေပြီးပဋိသန္တိနေရာဘုံဌာနတိ38ပါဒါဆိုရင်လောကုတ္တရာကုသိုလ်ကုသိုလ်လို့ပြောရင်လောကီကုသိုလ်လို့ပြောမှသူဂတိ29ခုပေါ့လောကုတ္တရာကုသိုလ်ဆိုတာဘာကုသိုလ်လဲဆိုတော့မက်ကုသိုလ်လောကုတ္တရာကုသိုလ် လောကုတ္တရာကုသိုလ်လောကုတ္တရာကုသိုလ်ဆိုရဲမက်တိတေပြီးတဲ့နောက်မှာပရိသန္တိအကျိုးကိုမပေးဘူးရှင်မက်ဆိုရဲလောကုတ္တရာကုသိုလ်ဒီဘာကိုပဲဖြစ်စေတလဲမက်ဆိုရဲကုသိုလ်ဒီကာလမချဘူးဖို့ဆိုရဲဝိဘက်ကိုဖြစ်စေတာရှင်းလားသောတာပတ္တိမက်ဆိုရင်သောတာပတ္တိဖို့ချက်ချင်းအကျိုးပေးတယ် တဂရဂါမိမဲ့ဆိုရင်တဂရဂါမိဖို့အနာဂါမိမဲ့ဆိုအနာဂါမိဖို့အရဟတမဲ့ဆိုအရဟတဖို့ဖြစ်တဲ့အတွက်ကြောင့်လောကုတ္တရာကုသိုလ်ဆိုတော့မဲ့ကုသိုလ်တိပဋိသန္တိဆိုတဲ့နောင်တဖန်မွေးဖွာခြင်းကိုမဖြစ်စေတဲ့အတွက်နောင်အနာဂတ်ဘဝရေလို့မဖြစ်စေတဲ့အတွက်ဒီနေရာမှာ ကျမတို့ကနောင်ဘဝပဋိသန္တိအကျိုးကိုပေးမိအကြောင်းတရားများလို့ရေးရင်ကုသိုလ်အကုသိုလ်လို့တန်မှန်ရေးလို့မရဘဲကုသိုလ်ရဲ့အရှိမလောကီဆိုတာကျင်းစီပါရလိမ့်မယ်။စာမေးပွဲမှာအမှတ်အပြည့်ယူဖို့ပြောတာတကြောင်တလုံးကြိမ်အမှတ်မရတော့ဘူးရှင်။နားလေတယ်နော်ဒါကျင်းစီပါမှာ ဟိုကျင်းနေမိမယ်လို့ပြောတာမဟုတ်နော်စလုံးပေါင်းပါဘို့ဒါကြောင့်ဟလာတေကာလိကအချိန်ကာလရှိတယ်ဆိုတာဒီနောင်ဘဝအနာဂတ်ကာလတွေရှိမဲ့တရားဒီနောင်ပဋိသန္တိဂျိုးကိုပေးမိပါလေအကြောင်းတရားများလို့အကြောင်းလို့ပြောရင်ကုအကုပဲရှိတယ်ဟုတ်တယ်လားအကြောင်းဆိုရင်ကုတုအကုတုဒါကြောင့်နောင်ဘဝ ပဋိသန္တိအကျိုးကိုပဋိသန္တိဆိုတဲ့စကလုံးပါတဲ့အကြောင်းဆိုရင်ကုသိုလ်အကုသိုလ်လို့တန်မှန်ဖြေလို့မရဘူးကုသိုလ်ရဲ့ရှိမှာဘာပါရမလဲလောကီလောကုတ္တရာကုသိုလ်ဒီပဋိသန္တိအကျိုးမပေးဘူးမက်ဆိုတာဖို့အကျိုးပဲပေးတယ်ရှင်းလားဒါကြောင့်အဲ့ဒီစကလုံးလေးတစ်လုံးတတိထားဖို့လိုအပ်သည်ဒါကိုတတိပေးဖို့စဒါလေးကကြက်ရမယ်အပါနောက်တစ်ချက် အဲ့မှာဝိပါကမမ္မဓမ္မတယ်မဟုတ်နော်ဒီကလေးကဓမ္မဓမ္မဒါလေးကိုဓာတ်အုပ်ချက်ကလေးပြင်လိုက်ဝိပါကဓမ္မဓမ္မနော်လေဝိပါကဓမ္မမဟုတ်ဘဲနဲ့ဝိပါကရဲ့ရှေ့မှာဝိပါကရဲ့နောက်မှာဓမ္မနှလုံးဆင့်ထားတာနော်ဒါလေးဒီဓမ္မနော်ဒါကြောင့်ဝိပါကဓမ္မဓမ္မအဲ့တော့ဝိပါကဓမ္မဆိုတဲ့တစ်လုံးနဲ့မကြည့် ဝိပါကဓမ္မလို့ပြောရင်ဝိပါကအကျိုးဓမ္မဆိုတာတရားဝိပါကဓမ္မဒီစကလုံးလေးပဲဓမ္မမှာတစ်လုံးနဲ့လာရင်အကျိုးဝိပါကဒီမှာဝိပါကနှစ်နဲ့သုံးကိုကြည့်နှစ်ကဝိပါက
dhamma dhamma tonga vipaka dhamma du shin ta sia ro phaya yi tha le dai chuma tin ya ma ta so vipaka dhamma dhamma so ta ya ta so vipaka ajo ta so vipaka dhamma so ba le ajo ta ya shin la vipaka dhamma so yin ajo ta ya ba ajo ta ya le so yin yin che bi a ne a tha shi de အကျိုးတရားတွေတဲ့ရင့်ကျက်ပြီးအနေထားရှိတဲ့အကျိုးတရားဆိုတာဘာကိုပြောတာလဲဝိပါကဆိုအကျိုးလေအကျိုးမှမှရင့်ကျက်တဲ့အနေထားဆိုအခုအကျိုးပေးနေတာတွေဒီရင့်ကျက်တဲ့အနေထားပေါ့အခုကျမတို့လူဘဝမှာရမနေဘူးလားဓမ္မမိတ်ဆွေများရှင်လူဘဝမှာအခုလို့ကျမတို့ဒီသုံးနှစ်တာကြောဖြတ်လာခဲ့ကြတယ်ကိုဗစ်တွေရောဘာတွေရောဟုတ်တလားသုံးနှစ်တာကြောဖြတ်တဲ့အချိန်မှာ ကောင်းကျိုးတွေရောကြုံနေရဘူးလားဆိုးကျိုးတွေရောကြုံနေတာဒီအဲ့ဒါအကျိုးတွေဒီရင့်ကျက်နေတဲ့အနေအထားဖြစ်တဲ့ဆိုးကျိုးတွေပဲအဲ့ဒီအဆိုးတွေမှာအကောင်းရှာဆိုတဲ့အတွက်ကျမတို့ဒီလိုနော်ကိုဗစ်တွေရောဗာတွေရောနော်ဆိုးကျိုးတွေကြုံနေတဲ့အချိန်မှာအင်မတန်ပူလောင်ပြီးတော့ခလာရှားပါးနေတဲ့တဲခံထာရကြီးတဲ့မှာ အိုအေဇစ်ဆိုတဲ့ရေးကြီးရေးလေးနဲ့တစ်ပင်လေးနဲ့စိမ့်စိမ့်ဆူဆူလေးကသုဒ္ဓတမတွေမှောက်ဘူးလားသုဒ္ဓတမစာမေးပွဲတွေတင်ယူလိုက်ရတယ်သုဒ္ဓတမဒီပလိုမာကျောင်းဉာဏ်တွေတင်လိုက်ရတယ်အခုသုဒ္ဓတမကဝေတီအဲ့ဒါကျမတို့အတွက်ကောင်းကျိုးတွေမှောက်ဘူးလားလို့တမန်အနေထားလေးပဲပြောလိုက်ရင်เนาะကျမတို့ရိုးရိုးလေးပဲကိုဗစ် လဲမဖြစ်ဘူးဘာလဲမဖြစ်ဘူးသုံးနှစ်တာကာလအတွင်းမှာပုံမှန်သွားသွားရင်ခုကျမတို့အဘိမာသင်တန်းနေသင်မဲ့ဒီကသင်တန်းနေသင်မဲ့ဝိသုဒ္ဓိမဲ့သင်တန်းနေအလားလာလိုက်သွားလိုက်ကြောင်းနေဖွင့်လိုက်နေတယ်လို့ပဲသင်နေမှာပဲဒါကြတော့ဒါတမျိုးအခုကာလတွေမှာအခုစိုးကျိုးတွေရောကောင်းကျိုးတွေရောကြုံနေတာဒီဒီကျမတို့ဘာလဲရင့်ကျက်ပြီးအနေထားရှိတာဟုတ်လားသုံးနှစ်တာမှာအခုဒီနှစ်ဒီအခုဖြစ်နေတာဒီပစ
จานี่บ่เข้าใจละต้องจานี่ที่พิสูจน์มันไม่พันสันนี่แต่ไม่ขาดจริงเงินหน่วยนักปีเกเรจ้าตาบริปีเกเรเจดีกอลโลดีอัตเตอไอ้ดิฉันมาเก้าจูริโอสูจูริโอสิบุลาสิเนาะทว่าไม่ใช่เนี่ยถ้ากูลงถ้าสาจะลุลเลยอันเดียวนี่ละอันที่กาลมาวันฟังอันเบียบวันที่จะวันฟังเบียดอ่ะวันเลยมีกาเบียเนาะมีกาเบียนี่กาปูอ่ะไอไลซ์ไลพยาไลก็นาฬิซีไลชาวเนสูไลน้องนี่เสียสาเจเสียนี่ยังไม่ใช่ไลอะไรบ้างเลยยิ่งเจ็บปีอจูบีนี่ตัววิปากาธรรมอจูเดียมีพี่บาดีอะไรวิปากาธรรมเดียรีมาพี่เขยบีเดยิ่งเจ็บตัวเลยอจูเดียทีดีอะไรอะคุพี่เสียดีนั่นพี่สาวปังน้องพี่เล่นดีนาเกะเขาตลาดดีนี่มูลีบาลีอยู่รอนเนเนลี่นิ่งเอลาเดเออะไรดีเลยอจูเวอะไรส่วนยิ่งเจ็บปีอันนี้ถ้าชีโตอจูเดียมยาคูวิปากาธรรมะไอ้วิปากาธรรมะดีอเดย์พิสูจน์ว่านาคกาลตุมาสีลามสิวลาสีดีน่าดูคู่น่าดูเชฟเบียร์รู้ไหมวิปากาธรรมะธรรมะเลยไอ้ริมาวิปากาธรรมะอจูอะคูวิปากาธรรมะเย่อันน่ามาธรรมะเลยดูคู่ลาบีเลยไอ้ริธรรมะดีอาจารย์แต่จังสามชั่วตัวเลยแต่จังวิปากาธรรมะดีอาจูวิปากาธรรมะอาจูเดียกูพิเศษเดน่าธรรมะจ้ารออาจารย์แต่จังอาจูกูเป็นไหนตัวอาจารย์เดียพาอาจูกูเป็นไหนน่าเลยปฏิทินเดจูกูเป็นไหนเนี่ยอาจารย์ส่วนโลกีกุดูอากุดูเฮียเลยอากูอาเดลโมอาจูกูเป็นไหนดีอาจารย์ส่วนเนาะ
Logi Chuyo Logodra Chuyo Pare Dreja Tujain Taman Be Kudu Akudu Yelu Yatwa Bi Shilalu Achogo Bede Achaumya Soyeno Achaumman Nema Kaunjogo Beda Kudu Sojogo Beda Akudu Achogo Benaine Bajule Number One Badi Dandi Chogo Benaine Achaum Soyeno Logi Kudu Ne Akudu A jogo be nine, a chong lubio yin. Gudu ne, agudu, loki or lakutara. A jo de yangu jara, weepaka, tema, jinjede, a jo de yamya jayin, do, jamaruka, weepaka, tema, a jo de yaru, tari a gong long di, hella, dinia, bedi dandi jogo be me, a chong de yama, loki gudu, agudu, so yin, eri a chongi, a cool lonely da so yin, good jamaru sari dinadi, a cool lonely da so yin. Eta pisopan. Eri kudu agudu ri de ma lo dain ma so kone che ho bula lo. Agu lo ne da de di pisopan. Patamezo. Jobi dame di boa ma jobi me patamezo. Tatamezo nan boa ma jobi me ho dala. Tadia boa ne elezo nan boa ma set di pin jobi me. That's a good di boa bidi dani jodi u pisi da jaro. အတိတ်ဖြစ်သွားပြီဒါဆိုရင်အဲ့ဒီကုသိုလ်အကုသိုလ်မှန်သမျှပဋိသင်္ဍေဂျိုးကိုပေးမယ်လောကီကုသိုလ်အကုသိုလ်မှန်သမျှဒီတေကာလိကပဲကာလာသုံးပါလုံးရှိတယ်နောက်တစ်ခါပဋိသင်္ဍေဂျိုးကိုပေးနိုင်တဲ့အကြောင်းတရားတွေမဟုတ်ဘဲနဲ့အကျိုးမှန်သမျှကိုပေးနိုင်တဲ့အကြောင်းတရားကြရင်နော်ကုသိုလ်အကုသိုလ်အဲ့ဒီတရားတွေဒီလေလောက်ပြီးတဲ့ကုသိုလ်အကုသိုလ်ခုနလောက်ခဲ့တဲ့ကုသိုလ်အကုသိုလ်
တခါရင်ကျက်ပြီးအနေထားရှိတဲ့အကျိုးတရားတွေကြတော့ဝိပါကဓမ္မတွေအဲ့ဒီအကျိုးတရားတွေသည်အခုအကျိုးပေးနေရင်ပစ္စုပန်ပြီးခဲ့တဲ့ကာလတွေကအကျိုးပေးခဲ့တာဖြစ်သွားရင်အတိတ်နောက်ဖြစ်အောင်မှဆိုရင်အနာဂတ်အဲ့ဒါဒီအဲ့ဒီနေရာ၃ခုဒီရှုပ်ထွေးတဲ့အတွေ့ဓမ္မမိတ်ဆွေများတေချာလေးကြက်လိုက်ရမယ်နားလဲပြီနော်ပြီးရင်အခုနကသင်ခဲ့တဲ့ဟိုဘက်ကနော်ဒီဖြစ်ပြပြီးတဲ့နံပါတ်1သင်္ခါရတရားဖြစ်ပြီးပြပြီးတဲ့သင်္ခါရယုံဉာဏ်တရားတို့ဒီပြီးသွားပြီဖြစ်တဲ့အတွက်ကာလဝိမုတ်ဖြစ်သွားတော့လေအခုကျမတို့ဖြစ်နေစေဖြစ်ခဲ့ပြီးအခုဖြစ်နေစေနောင်ဖြစ်လက်တန့်သောအချိန်ကာလရှိတဲ့တရားသင်္ခါရသည်စိတ်စေတသိယုတ်တို့သည်တေကာလီကာဖြစ်နေစေခုဖြစ်နေတဲ့စိတ်စေတသိက်ရုပ်တို့သည်ပစ္စုပန်။နောင်လဲစိတ်စေတသိက်ဖြစ်အောင်မယ်ဆိုရင်အနာခက်ဖြစ်ခဲ့ပြီးတဲ့ခုနအချိန်ကစိတ်စေတသိက်ရုပ်တွေကတော့အတေတကယ်လို့ဖြစ်ပြီးပြက်သွားပြီးတော့ပြန်မရတဲ့သင်္ခါရတရားမှန်သမျှဆိုရင်အဲ့ဒါကာလဝိမုဒ္ဒဆိုတဲ့အတွက်ဒီဘက်ကကာလဝိမုဒ္ဒကသင်္ခါရရေဒီဘက်ကတေကာလိကတဲ့ကသင်္ခါရရေနားရှင်းအောင်စိတ်ထဲမှာရှင်းသွားပြန်လေးလာခဲ့ပါဓမ္မမိတ်ဆွေများဒါကြောင့်အဒါနပညာဆိုတဲ့အတိတ်ပစ္စုပန်အနာဂတ်နဲ့ပတ်သက်ရင်ဘဝတုဒ္ဒပိုင်းဆံရဆိုရင်ဒီနေရာလေးဒီမေးခွက်ရှိတဲ့အတွေ့ကျမစာလဲကြက်ပေးပါတယ်ရထားကဲဒီနေ့ဒီလောက်နဲ့ပဲရပ်ပါမယ်ကျမတို့နောက် lecture အတွေ့ကျန်တဲ့စာလေးတွေကိုနည်းနည်းလေးထပ်ပြီးတော့ဟိုနေဆရာလေးကိုဓမ္မမိတ်ဆွေများ print out လုပ်ပြီးတော့ယူထားပေးပါเนาะဒါเนาะကျမတို့မေးเสียရနောက်ထပ်မေးခွက်တွေတိတ်များများမရှိတော့အရှိရာဟာတွေမှာမေးခွက်ရှိတဲ့အတွက်ကြောင့်ကျမတင်ပါတယ်ဓမ္မမိတ်ဆွေများရပြီเนาะအဲ့တော့ကြောက်မနေပါနဲ့18ပုတ်ဆိုပေမဲ့မေးနိုင်တာဘာမှမရှိဘူးဒါကြောင့်ဒီထဲကဆရာဖေဟာမေးမယ်ဆိုရင်ဆယ်မှတ်တန်တပုတ်လောက်မေးနိုင်တယ်။နော်ဆယ်မှတ်တန်တပုတ်တော့လာမယ်။အဲ့တော့လာနိုင်ရင်လည်းခုတင်ပြီးသွားတဲ့အဌာဏအနေနဲ့ဟလာကာလဝိမုဒ္ဒရှိတဲ့တိတ်ကာလဝိမုဒ္ဒအချိန်ကာလမရှိတာအချိန်ကာလရှိတာနောက်တစ်ခါအဘဝဆိုလို့ရှိရင်လေခုနပြောတဲ့ထွက်လေဝင်လေခန္ဓာဒီနေလာနိုင်တယ်နော်နောက်တစ်ခါပညာရှိတွေရဲ့ဆွေးနွေးနည်းဆိုတော့မိလိန်သားနဲ့ရှင်နာဂသေနာဆွေးနွေးနေတဲ့ပညာတွေပဲမဟုတ်ဘူးလားပညာဆိုတဲ့အတွက်ကြောင့်အခြေအတင်ဗုဒ္ဓဝါဒဆိုင်ရာအခြေအတင်ပြဿနာတွေဖြစ်တဲ့အတွက်ကြောင့်ဘယ်ဆွေးနွေးနည်းနဲ့ဆွေးနွေးကြသလဲလို့မေးချင်တော့လေငါမှတ်ဖို့မေးလို့ရတယ်เนาะဒါကြောင့်ဒီညာလေးတွေကိုကျွန်မမှတ်စုလေးထုတ်ပြီးတော့တင်ပါတယ်တင်ထားတာလေးတွေကိုလည်းကျွန်မမိတ်ဆွေများသူ့မူရင်းကြော်ယူလေးတော့တစ်ခေါက်လောက်တော့ပြန်ဖတ်လိုက်ပါเนาะကဲဒီနေ့လောက်ပါကျွန်မမိတ်ဆွေများနောက်ပတ်မှာဆက်ပါမယ်
明拉宝呢，别从加巴西，古水那片，加马加马加巴西，但是加马刷片，多讲地阿面，啥的都不巴住阿土，真正能加巴西。